哎，都是这么低调的些个，大低调的些个，哎，这么低调了，就多少了？人家瞧的可能那些我出来，对吗？就都让我喜欢了。哎，那多，就都也低个路调，就都也低个路调算第一。原来嘛，一套家的，都得原来原西边那嘛，一部分，对吗？一部分一套家的路调。ไอ้ลูเดียวเนี่ยมองทีเนี่ยใช่มั้ยไอ้ตัวนี้เนี่ยไอ้ทางจ้าล่ะไอ้ก็ว่าเลยอ่ะป่ะเนาะใช่มั้ยครับไอ้พวกเราไม่ชี้จ้าเราแล้วชี้จ้าได้ล่ะก็ไม่ตีออกอ่ะเนาะใช่มั้ยไอ้พวกเราก็ตะแกบ้าบ่บ่ถูกป่าวตะแกซ้องบ่บ่ถูกตรุ๊ยแท้เม็ดตาเว้ยถูกป่ะครับแท้เม็ดตาถูกเลยชิชิที่ไม่คันนะป่ะครับโอเคตัวเมียก็เลยตรุ๊ยบ่เอาหลอกกูถูกป่ะโอเคตัวเราเลยไปบ้าบ้าที่มันเข้าโอเคไอ้ลุงยูรู้สึกอะไรขนาดนั้นตัวทัดเด็ดตัวลุงยูยิ่งยาวแล้ววันนั้นโอเคโอเคถ้าเกิดว่าส่งตัวเราอยู่อะไรมาชีเลยลุงยาวละยาวละไปโอเคส่งคนเองชีมาอยู่อะไรลุยอะไรสุดละกูโอ้โหส่งคนเองชีเลยสุดละเด็กทั้งยันเด็กคนเองเอาชีมาคนเองเอาชีเด็กบ้าโอเคถ้าเสร็จทุกเป็นรู้จักเป็นรู้จักไปใส่เบี้ยวสูบไปแล้วเบี้ยวได้ได้เลยไปตัวลุลุดาวน่ะไม่มาเลยไอ้ลูกสาวพี่ชวนมาแล้วว่าน่ะโอเคแล้วเจ้าเราย้อนอะไรมาสู้ชีเลยลูกเจ้าถ้าแกจะเราสู้สำหรับตีมันตีเลยขนาดที่เราเรียกอะไรคนเราที่เราเบี้ยวเลยมันตีเขาบ่น่ะมันตีลูกบ่เนี่ยกูบังอาทีมาเนี่ยเป็นอะไรปูแล้วก็ปะเมาด้วยผมเอาดูสิอะไรมันตีอยู่อย่างนี้ล่ะมีอะไรพูดบ้างเอาตัวอะไรส่งโบนเอาไปแค่โบนมาเยอะเลยส่งนี่ก็โบนก็เอาเด้อไอ้เรื่องพี่อะมาละโอเคแล้วปลาเล่นลูกมีอ่ะลูกนี่ตีเนื้อหนาไปเนาะเข้าไปเนี่ยตีเนื้อเลยสุดเลยสักครั้งโอ้ตีที่ชาจาจีจาเนาะใช่ไหมตีที่ชาจาจีจาสุดละตีเนื้อเลยลูกสาลูกหากูตีได้เลยแบบกูเข้าได้ลูกเป็นเราได้เนาะใช่ไหมกูตีด่าเลยเว้ยกูเข้าใจลูกมันเล่าลูกเสียตัวดีลูกย้อนเสียอะไรไปเลยเนี่ยนาทีท่าเรือหาวเพียมาละนาทีท่าเรือหาเนี่ยไปลูกเปลี่ยวเลยมาเลยสักชีวิตกูอันเดียวเปลี่ยนด้วยมาบ่เนาะแต่มาเพียไอ้ลูกย้อนลูกด้วยบ้านลูกอะไรแบบนี้เดี๋ยวนี้เจ๊เพียวลาบามโหละเปล่าแต่มาเพียกูคิดอะไรเนี่ยทีแต่เจ้าหนี้บ่ละเนี่ยตัวก็โอ้กลีไดกลีไดก็ซาเตยอ่ะพี่เหรอล่ะถูกต้องครับเออซาเตยเนี่ยสุดาหาตัดในเนี่ยที่กูเนี่ยซาเตยเบ็ดในเจเนเนี่ยแหละเว้ยเออกูเจ้ามากูซ้อจักกะซาจักตะโลลุล่ะแกพี่เหรอล่ะครับครับตะแกลุไอ้เจ้านี่ไม่ใช่กันหรอกเสียเนาะกูเองเนี่ยอนีบ้ามาชื่อนี่ได้ตู่นี้เนี่ยเว้ยซ้อรากะซาราဖြစ်มาเปียเนาะครับครับเออไอ้ลุสุดาขาจ้ะแล้วแหกูยักกะลุโอ้ยยักษ์ก็ลูลูซาเรียฮอดูไม่ตีได้ผิดล่ะวะเนาะผิดครับผมเออแล้วผิดได้ขาจ๋าแล้วเว้ยตู้ตีอ่ะจีนมาเปียเนาะครับครับกูเนี่ยไอ้ตะเกเจนนี่ฉิเจนนี่ซ้อจากะซาจาสวยขาจ๋าပြောได้ขาจ๋าแล้วเว้ยตรุตีดิหลอกเป้တော့ပြောมาก่อนเนาะครับตรุตีดิหลอกเป้ပြောล่ะสวยขาจ๋าแล้วเป้ใต้ปี้สู่มาบ่เลยกုံลงมาบ่เลยเนาะครับครับไอ้ลูกผิดตาเปียဒါပဲတကွာလို့တော့မဟုတ်တော့ဘူးနည်းနည်းတော့ပွင့်လင်းလာပြီလို့ပြောပါပေါ့နော်တမန်ပဲတကယ်တော့တီးတဲ့ကိုသူပြနိုင်ငံနေမှာဆိုတော့ပို့ပြီးတော့ကိုဒါတိုးတက်လာတာလို့ပြောပါပါဗျာနော်တမန်ကြတာပါတိုးတက်ကြတာခုခေတ်ပေါ်ပါပြီပါအဲဒီကြတဲ့ဟာတွေဆိုတော့ပါပဲတင်းတဲ့ဆရာတွေကတိတ်တင်နေတာဆိုတာချက်သူတို့တွေကတကယ်ဖြစ်တယ်မဖြစ်ဘူးတွေ့ရနေတဲ့တခါလေလောက်ကြရတာဆိုရတာတော့ပြန်ပါဗျာကျောင်းသားဘုဟုပြုအင်းကျောင်းသားဘုဟုပြုပေါ့နော်ပြန်ပါပြင်းတော့တော့ဆရာဘုဟုဆရာဘုဟုပြုပါပေါ့နော်အဲဆရာဘုဟုပြုဆိုတော့ကလေးကငိုက်တိငိုက်တိုင်နဲ့နားမလဲနားထောင်နေတဲ့အချိန်လဲနားထောင်နေရတာဆိုတော့လေငိုက်တိငိုက်တိုင်တွေဖြစ်နေမှာပေါ့နော်ဖြစ်တာဗျာအဲခုကတော့ကျောင်းသားဘုဟုပြုဖြစ်လာပြီဆိုတော့ဒီဒါငါမသိပါလားသာသာတိတာပဲဟာတယ်ဟောဖြစ်လာပါဘုရားဟုတ်ပါတယ်ဗျာ
အဲ့လိုဆိုတော့လည်းပဲအဲ့ဒါလာလာဆန်းဆန်းနေစာတရားတော့မခက်ဘူးဖြစ်လာပါဘောနော်တမအခုခေတ်ကတော့ဆရာတော်ကလည်းဟိုဆရာမအပေါက်စားကနေပြီးတော့ဒီကျောင်းသားလေးကိုပို့နေရတာဗျာဟုတ်ပါပို့နေရပြီလားဆိုတော့ဒီကျောင်းသားလေးတွေဖက်ရင်လည်းသူခံရတာနမ်ဆရာမကလည်းသူကလေးကိုနမ်းနေလဝါလေးတောင်ရိုက်လိုက်ကြပြီးပြန်ပြီဆိုတော့တက်တာဘိုင်းဘိုင်းနဲ့အခုကအဲ့လိုဖြစ်သွားတာဗျာအေးပေါ်ရေပေါ်ဟုတ်တယ်တကယ်ရတော့လားအမားတော့ဒီယူရတဲ့လူကတော့တကယ်ပဒါနနေရာအနေရှိဖို့တော့တော်တော်ကောင်းတာဗျာနော်ဟုတ်တယ်မှာဗျာဒီယူရတဲ့လူကပဒါနနေရာအနေမရှိတဲ့အခါကျတော့တေချာပေးတဲ့လူကသာတိပြီးကြလားတိယူတဲ့လူကမလိုက်နိုင်မတိဘူးလို့ဆိုရှင်သူပြောတဲ့အ내တိတ်ပဲမှာမတိတာဆိုတဲ့အခါကျသူ့အနေနဲ့ခါရဲအိတ်ငိုက်နေရမှာပဲမဟုတ်လားတမန်ဗျာအိတ်ငိုက်မနေတော့မှလည်းငိုင်းနေရမှာပဲနော်တမန်ဗျာပဲချင်းတော့ว่าလဲသူကတော့ไกลနေရပါပဲဟုတ်လို့ဆိုတော့ तू ก็ไม่ตีด่าโอ้ยน้องโอเคมาเออไอ้เราชีขาสาติลีอ่ะแหละหลูเว้ยล่ะเสียแต่จ้ะชีขาอัตตะฤผิดตาครับน้องตะมาครับตัวเนี่ยยุทธโพธิ์จอกตาฤสวยอัตตะโอ้พี่แล้วอัตตะผิดตาบ่น้องตะมาครับบ้าบ่ไม่ตีได้หาฤเว้ยตีนย่าล่ะแล้วไม่ตีได้หาฤจีเว้ยตะมาအဒီဝဒသာဘာလာနာပါဠိတာနိသဒေဝနာတို့ဘာတိပါတော့တော့သမာဖျာအယသာသုဘာဝတောယခာနိဝဒတေတိဝိဒနာနဲ့ဘာတိပါအဲ့ဒါကမှနည်းနည်းတော်ဝဲဟိုအထောအခရာဒိညာတော်အခရာပါရောဧကသတ္တလိဒအဲ့ဒါကြောင့်ဘုဆိုဒါရောက်သားဤဆိုတော့ဘုဆိုတော့ပါတော့တော့ဘာအတိတ်ပဲမသိပဲနဲ့ယွနေရတာဒါကြီးကိုအာလုတ်ကျူးအဲ့လိုဆိုတော့တော်တော်ကိုလူလေးတွေနာတာပဲဗျာနော်ဟုတ်တယ်ဗျာလူလေးတော့နာတာဆင်းမာဒါကြောင့်လူနာတော့အကြီးနာခဲ့တဲ့နာခဲ့တဲ့လူကလည်းဒါနာကိုကြားတော့တော်တော်ကြီးရှည်ရှည်လေးတော်တော်ကြီးရှည်ရှည်လေးနေခွင့်ရတဲ့လူကတော့တမန်နည်းနည်းတတ်ပါတော့ဗောနော်တမန်တော်တော်ကြီးရှည်ရှည်လေးမဟုတ်ဘဲနဲ့ခဏတစ်ဖြုတ်ခဏတစ်ဖြုတ်တော့ရောက်နေရတယ်လို့ဆိုတော့သူကတော့နာတတာပဲဟုတ်တယ်မှာနေတော့တာပေါ့နော်နာတတာနာတတာဟုတ်တယ်ကျွတ်တော့နဲ့တငယ်ချင်းလောက်ဖြစ်တဲ့ကျောင်းသားတွေပေါ့နော်တမဘာပတ်ကူမတည်ဘူးဟုတ်တယ်မှာဟုတ်နော်တမအဲကျွတ်တော့ကတော့အဲ့လိုတငယ်ချင်းလို့မဟုတ်တော့ဘူးနဲ့ရှိရှိနေလိုက်တာဟုတ်တမရှိရှိနေလိုက်တဲ့အခါကျတော့မြို့ကိုထိတောင်းမှစတင်နေပါလေရောက်ပြီကလားဟောအဲ့လိုဖြစ်လာတာဗျာတော့တမပါဗျာအဲ့လိုဖြစ်သွားတဲ့ခါကျတော့ကျွတ်သွားတာဒါပေါက်သွားတာပေါ့သူတို့တဲ့တော့တမပါဗျာအဲ့ဒါလည်းလှုပ်ဖန်လှုပ်ဖန်များလို့ကြည်သွားတာတော့အဲ့ဒါတမအဲ့လိုရှိရသတဲ့နေရာတော့သိပြဆရာကောင်းပါလေဗျာတော့တမပါဗျာသိပြဆရာကောင်းပါလေကခုဘုန်းကြီးတွေသာဝတ္တကြဘူးဆိုတာဘုန်းကြီးတွေအတိတ်ပဲမသိကြဘူးဆိုတာအဲ့ဒါပဲဗျာတော့တမပါဗျာသူတေရကြာရအဲရွတ်ရဖတ်ရတဲ့ဟာရဘာတိပဲရှိလဲသမာမင်းလူရှင်သူတို့မသိဘူးတော့သိဘူးခင်ဗျာအဲမိတ္တတုတ်ပဲရွတ်ရသူတို့မသိဘူးသမာဘေကလာတုတ်ရလည်းမသိဘူးသမာပဋ္ဌာန်ရလည်းမသိဘူးရတော့သမာဘုရားရှိခိုးလည်းမသိဘူးမသိဘူးရတလားသမာခင်ဗျာမသိဘဲနဲ့လုံးတယ်အားတော့ဘာလို့လောရတာတော့လို့ဆိုတော့လောက်ဖန်လောက်ဖန်နေပြများပြီးတော့နေနေတဲ့ခါကျတော့တမအဲ့ဒါတော့အမိုးကျိုးနေလို့လားဟုတ်တယ်များနေတာတော့တမဗျာဘုရားရှိခိုးရတာကိုကြည့်ဦးရတော့တမဗျာကျုပ်ရဲ့အဲ့ဒီငယ်ငယ်တော့ဘုရားရှိခိုးတာကိုတကယ်ကျွတ်လို့ဆိုရင်အောက်တတ်နောက်တာမဟုတ်ပါဘူးတမတကယ်ကိုဒါထိတ်ဆုံးကမဟုတ်တော့ပါတကယ်ကိုအလေလက်ကနေတော့ပေါ်ပေါ်လွင်လွင်ရှိခိုးပါတယ်တော့တမအတံပေါ့နော်တမန်အဲရှိခိုးအဲရှိခိုးတိုင်းသုံးတော့ပဲဆိုတဲ့ကကဒါသုံးတော့ပဲဆိုအဲကိုယ်စိတ်ကပြန်ကတ်လိုက်တာနော်တမန်ဒီကြားထဲတော့စိတ်ကူးကြီးဟာကူနေတာဟုတ်တော့ဆိုရဆိုနေရတာရွတ်နေတာနော်ဟုတ်ကဲ့တော့ကောင်းကောင်းရွတ်တတ်တယ်အဲ့ဒါပေါ့နော်တမန်ရွတ်နေကြအိုးရတော့တမန်ရွတ်တတ်ပြီမလို့အဲရွတ်ရဲကနေပြီးတော့ကိုယ်စိတ်ကူးဒီစိတ်ကူးကြီးကူးချင်တာကူဟုတ်တော့တမန်သောကနေပြီဆိုရင်အဲ့ဒါသုံးတော့မှဆရာဖြစ်လာပြီးတော့အဲ့ကြမှာစိတ်ထက်လိုက်တာပေါ့ဗျာနော်တမန်ဟုတ်ပါအဲ့တော့ဟာဘယ်ကြိုးကြတာဘယ်လိုရတာရှိတယ်လဲဟာဘယ်လိုကောင်းတယ်လဲဟာဘာအကျိုးဖြစ်တယ်လဲဟာဆရာတော့တိကိုမတိဘူးယာမတိဘူးဟုတ်တော့ဝတ်တရားအရာရှိခိုးရတာပဲအဲ့ဒီခိုးရတာစေတိတိအများကြီးပေါ့နော်တမန်တို့25နှစ်အထိ
ရှိခိုးနေရတာပဲเนาะတမအဲ25နှစ်ကဘလောလောကနေစပြီးရှိခိုးခဲ့ရတော့ဆို58နှစ်ကနေစပြီးရှိခိုးခဲ့ရရှိခိုးခဲ့ရတာဗျာเนาะတမအဲ့ဒါညာတိုင်းညာတိုင်းရှိခိုးရတယ်လို့ဆိုတော့ပြီးပါလေရောเนาะတမဗျာဘာဝင်လဲမဟုတ်ဘူးเนาะဟုတ်ပါရှိခိုးကျင်တယ်လဲစိတ်မဖြစ်ဘူးဟုတ်တော့တမအဲကျောင်းအနေနဲ့ကောင်းလို့အိမ်မှာပြန်သွားတယ်အိမ်မှာပဲတုံးလကားရဲ့လောက်အနာယူနေတယ်ဆိုခိုးပါဘူးပဲဟောနော်ဟုတ်တယ်ဟုတ်တယ်ဟုတ်ပါဗျာအဲ့လိုအဆောနေစားရှိဆော့တယ်ပဲဖျက်ချက်ကိုချိန်ဆိုတာကကိုယ်နဲ့ခိုးတဲ့လူဘယ်သူမှရှိတာပါမဟုတ်တာမို့လားတမအဲ့တော့ဩလို့ဒီနေ့ဝရနေမှာတွေ့ရဗျာဖေဖော်ဆောင်ပါလားခါရဲအပိတကတိကြောင့်မို့လို့ကျွတ်တို့နိုင်ငံကြီးကပျက်စီးနေတယ်လို့ဆိုမျိုးတင်ပါပြောတဲ့စကားဒါရုပ်ရှင်ရိုက်ထားတာလို့ဆရာလေးပြောတာနော်ဟုတ်တယ်ဗျအဲရုပ်ရှင်ရိုက်ထားလို့တော့မှပြုတ်နေတယ်မသိပါဘူးတင်ပါအဲ့တော့ညင်းညာခုံကြပြီဟေးလို့ဆိုပြီးတော့ကြောက်လည်းအဲ့ဒါကိုဖတ်ရတာဒီလားဒါဆိုရင်အဲ့လိုပြီးကတ်တွေမကောင်းလို့ပျက်စီးကြလို့ပြောရင်သူတို့နည်းနည်းတော့သဘောပေါက်တဲ့ပုံစံဖြစ်သလားခင်ဗျာအဘောဘောဘူခံပြင်းတာတော့ခံပြင်းတာခံပြင်းလို့ပြေသနာလုပ်တယ်ဖြစ်တယ်ခံပြင်းတော့သူကနေပြီးတော့ပြန်ပြောဟုတ်တော့ဒီမှာဟိုသူကနေပြောတဲ့ဟာဆိုလို့ရှင်လည်းပဲတော်တော်ကိုရိုးရိုးရှင်းရှင်းလေးပြောတာကဒီလားရိုးရှင်းရှင်းလေးပြောရဲဆိုတာဖုန်ကြီးတပါဆိုလို့ရှင်ဘလောက်တော့ကုန်မယ်ဘောနော်အဲလူတယောက်ကနေပြီးတော့ပြေးရတဲ့ဆင်ကိုဘလောက်ကုန်မယ်ဘောအလူတွေဘလောက်ရှိတာလို့ဆိုတော့ခကြမွေဘလောက်ကုန်နေပေါ့ဗျာနော်ပြန်ပါဗျာအဲ့လားအဲ့ဒါဆိုရင်ကိုယ်ကတိုက်ပြီးတိုးတက်ရမယ်ဟာအတွက်အဲ့ငွေတွေကတိုးတက်ဖို့ဟိုဆောင်းနိုင်လို့လားဆိုတာမျိုးပေါ့ဗျာဩတင်ပါသူတို့သဘောပေါက်တာပေါ့ဗျာဟုတ်တယ်တကယ်ရှိနေတိုင်းသူပြောတာညာသူကလည်းပဲခေါ်ရင်းကလည်းမကိုရလို့ပြောတယ်နော်ဒီဒီရပေါက်ပြီးတော့လို့ဟုတ်တယ်ဗျာဘုံဘုံတရားပေါ့ဒီတရားတော့ပေါပီးရတော့မဟုတ်မဟုတ်ပြီမလို့လည်းအလွန်ရိုးရိုးလို့ပြောပါပေါ့နော်အရင်အလွန်ရိုးတဲ့ခါကျရိုးရိုးတွေးတာပေါ့နော်တမန်တမန်ပြန်ရိုးရိုးတွေးပြီလို့ဆိုတဲ့ခါကျတော့မြင်တော့တာဟောမြင်တော့တာပေါ့နော်တမန်ဘယ်သူကနာမည်ပဲ့ထားလေးတယ်ဗျာတော့တမန်နာမည်ကဘယ်လိုမဟာဝီရတဲ့ဟုတ်တယ်ဗျာတော့မဟာဝီရဆိုတော့ဖျားကြီးဖျားကြီးနာမည်ကိုပဲ့တာဘာဒါကနာမည်ခေါင်းကြီးပေါ့ဗျာတော့တမန်အဲမဟာဝိရဆိုပြီးတော့မဲတာတဲ့ဒါသူကလည်းပဲအဲပြောရတာအာနာလို့တခါတည်းကိုနာမည်နဲ့သူ့နာမည်ကတော့မောင်ထေးဆိုလာပါပဲဟုတ်ပါတယ်မအဲသူနည်းနည်းကြီးပါပြီသူကသူကပြောတယ်သူကသူပြောလိုက်တဲ့ဟာကြီးကဆိုလို့ရှိရင်တကယ်ကိုပဲအရှိကြီးပဲတယ်မအရှိကြီးနဲ့ပဲသူကလည်းကြိုင်ပြောတာပဲဘောရတော့တယ်မခင်ဗျဟိုတစ်ခါသူကတော့မဟုတ်ဘူးသူကတခါတည်းအရှိတွေနဲ့မဟုတ်တဲ့ဟာတွေနဲ့ gain ပြောတာပေါ့နော်ခွန်ကြီးခွန်နဲ့ပြောနေကြရလားခွန်ကြီးခွန်နဲ့ပြောနေကြအများကြီးသုံးသွားတဲ့အချိန်ထိမရောက်ပါဘူးဘာတော့ဒါလဲဒီကနေ့ခွန်ကြီးတွေကိုအဲ့လိုတော့ဖြစ်နေတယ်လို့ဆိုတဲ့ဟာမျိုးကိုပြလို့ရတယ်ဟုတ်ပါဟုတ်ပါအော်ကလေးနဲ့ရုပ်ရှင်မင်းနဲ့တူတယ်ဗျာဒီဟာတင်ပါအဲ့တော့အားလို့ဒီခေတ်ရောက်လာပြီပဲလို့ပေါ့နော်တင်ပါဒါလဲခံနေရတော့နေဦးပါဒီလိုမျိုးတွေပြောဖန်နေများလာပြီဆိုမှလူတွေကလည်းပို့ပို့ပြီးတော့တိတိလာပါမို့လားဟုတ်တယ်ဗျာတိတိလာပြီးဒီကလာအဲ့ဒီခုနတော့ဘာမှမဟုတ်တဲ့ဒီတရားနေပြီးတော့သူဖဲလာကြပါပေါ့နော်တမန်ဘာမှမဟုတ်တဲ့တရားနေမတွေ့ဖဲလို့ရှိရင်လည်းပဲဟုတ်တဲ့စီကိုရောက်ကုန်မရောက်ဘူးရနော်ရောက်ပါတယ်ဘာမှမဟုတ်တဲ့တရားနေပြီးတော့သူဖဲလာပြီလို့ဆိုတဲ့အခါကျတော့อ๋อเป็นนี่แหละตะคาบ่ฮู้ตะคาแล้วฮู้ได้สิแล้วยောက်ล่ะတော့ပါဘောครับครับครับเนี่ยเออบ่ฮู้ได้สิโหดาบ่ฮู้ได้ล้างโหดาชอบนี่สิเห็นฮู้ได้ล้างบ่โหดูไม่ยောက်ถ่ายอูเนาะครับครับครับไอ้เราบ่ฮู้ได้ล้างโหบ่ฮู้ได้ล้างเว้ยลูกตัวပြောถ่ายล่ะพี่มีไหนล่ะพี่ปุไหนล่ะพี่สิเนาะอ๋อดูบ่ฮู้ได้ล้างโหติแกฮู้ดาเว้ยบ่แลลูกสาวโหลๆตุลาတော့มาပဲဟုတ်လားလာရမှာပေါ့ဟောလာလို့ရှိရင်အဲ့ဒါတကယ်ဆိုတော့ဘုဒ္ဓလမ်းကိုသိတဲ့အတွက်ဘုဒ္ဓလမ်းကိုရောက်လာတာเนาะတမအဲအဲ့လိုမျိုးကလေးဒါဖြစ်အောင်တော့ကိုကတော့ဒါလိုက်တာနေလှုပ်ထားတာနေမှာပေါ့ဗျာเนาะတမတကယ်တမ်းသိထားတဲ့သူကနေလှုပ်တာမဟုတ်ဘူး
အဲ့တော့အဲဒါလည်းနေနေတော့တော်လာပဲဟာလို့ဒါနော်ခေကပြောင်းလာပြီဆိုတော့လုတ်ကင်လာဟုတ်တယ်ဒီရောတာရဲ့တပည့်တွေကပြောတယ်ဟုတ်တယ်ဆရာကိုွယ်တဲ့ဟာကိုဒီဟိုကျွန်တော်လည်းကိုွယ်ကျင်တာဆိုတော့တပ်ပုံပါသွားတော့ဗျဟုတ်တယ်ဆရာကလည်းလမ်းလျှောက်တဲ့ပုံလေးပါသွားတော့ဒါငါတို့ဆရာတော်ပဲလို့ပြောတယ်ဟိုဆရာအပြာဝူကြီးပါလားလို့မေးတယ်ဆက်အပြာဝူကြီးကအခုငကားကနားပြောပြတာပေါ့ဗျအဲ့လိုပဲဆိုတော့အာအင်းတို့အောင်မြင်ရင်တော့အင်းတို့ဆရာတော်အိတ်ဆရာတော်ဖူးမယ်လို့ပြောကြတယ်ကလေးကပြောကြမှာပါပဲတကယ်ပြောတယ်သူလည်းရှိလာပါပဲဒါတဖြည်းတဖြည်းကြီးကတော့တိုးတက်လာပါပေါ့နော်ဟုတ်တယ်ဗျာတော်ရင်းနားလည်ကြပြီလေကလေးတွေလည်းအိတ်တရားလေးတော်ရင်းနားလည်ကြပြီဆိုတော့နားတော့သိတော့လဲဟောတော့ဟုတ်ပါဦးဆရာလေးကတရားလေးပို့ရင်သူကဆောင်းဘောက်ကလေးနဲ့ဖွင့်ဖွင့်နားခိုင်းလာလေဟုတ်လားဟုတ်တယ်ဗျာဟုတ်တယ်တကယ်တော့လည်းပဲလူကပကတိအားဖြင့်ကိုကအရှိတရားတဲ့အဲဒီလိလာလာခဲ့ရတာမဟုတ်ဘူးလေအရှိတရားတဲ့လိလာလာခဲ့ရတာမဟုတ်ဘူးဆိုတော့သူများအတုခိုးပြီးတော့ပဲနေထိုင်လာခဲ့ရတာပေါ့လားဟုတ်ပါဗျာအတုခိုးကြရတာဟုတ်တယ်ဒီပင်ကတရားပင်ဆိုရင်အဲဘာခေါ်ဦးလားဘာခေါ်လို့ဆိုတရားပင်ကိုခေါ်တယ်ဆိုတော့သူပြောတယ်လို့ကတရားပင်လို့ပြောပြီးစေသူကအဲ့ဒီပင်ကိုတရားပင်လို့ပဲရှင်းပါသိထားတော့တာလားအဲ့လို့ဆိုသူအသိရတော့ဖြင့်အဘယ်လိုစာတိမဟုတ်တော့ဘူးလေရှင်းပါဗျာအဲ့လိုလူကအတုခိုးခိုးပြီးတော့ပဲအသိရပေါ်လာတာဗျာနော်ရှင်းပါဗျာအဲ့လိုမျိုးလို့အဲတရားပင်လို့အပင်နေလို့မိန်းတဲ့ပင်လို့ပင်နေလို့စာရရတော့သွားတဲ့သူခိုင်ခိုင်ပါပါကြီးတွေရှိတာဖြစ်တဲ့အတွက်ဒီအတုခိုးလိုက်တာကသိကြီးတီဝါတာလာကြလည်းမရှိလို့ဝါနေသွားကြလည်းမရှိဘူးပေါ့နော်သိနိုင်တယ်ပေါ့နော်ရှင်းပါဗျာတကယ်လို့အကြောင်းနဲ့အကျိုးနဲ့ဖြစ်ရပြရကလေးကိုသူများပြောပြီလို့ဆိုတဲ့အခါကျတော့ဘယ်လည်းမသိဘူးဗျာအတူလည်းမခိုးနိုင်ဘူးဗျာနော်ဟုတ်ပါဗျာဘာလို့ဆိုတော့ဒီဖြစ်ရဆိုတာလည်းအကြောင်းနဲ့အကျိုးတွေနဲ့ဖြစ်တာပေါ့လားဟုတ်ပါဗျာဘာလို့ဒါဒီလိုလုံးလိုက်တော့ဒီလိုဖြစ်လာတယ်ဒီလိုဖြစ်လာတဲ့အခါကျတော့ဒါဒီလိုဖြစ်လာတယ်နဲ့အဖြစ်တွေမျိုးမျိုးကိုပေါက်ပြတုတ်ပြအဲ့လိုလောက်ရတာခေါ်လားဟုတ်ပါဘူးဗျာအဲ့လိုနှုတ်ပြအဲ့လိုလောက်ပြတဲ့ဟာတွေကိုကိုကနေပြီးတော့လိုက်ပြီးတော့လဲမတွေးနိုင်တတ်ဘူးဗျာနော်မတွေးနိုင်တော့ဘူးဗျာတွေးနိုင်တတ်ဘူးအဲ့လိုဖြစ်တဲ့အတွက်ဥပ္ပါယုတ္တမနေရတော့ပြောတယ်လို့ဆိုရဲအဲဆိုကြပါစို့တို့ဟာကံလုတ်တယ်ဆိုတာဟုတ်တယ်ဗျာနော်တမကံလုတ်တယ်ဆိုတာတို့ကလုံလိုက်တာမဟုတ်ဘူးဟာလေဘယ်လိုပြောမှဆိုတာဗျာတော့တမပါဗျာကိုကနေပြီးတော့ဆဲလိုက်ပဲဆိုးလိုက်ပဲခဲလိုက်ပဲပုတ်လိုက်ပဲဟုတ်တော့နော်တမပါဗျာအဲ့လိုမျက်နှာကြီးနဲ့တခါတည်းရစောက်ထိုးပြလိုက်မယ်ပါးလေနားလေရွဲ့ပြလိုက်မယ်လို့ဆိုရဲဒါတည်းကပြောစင်တော့ကို့ဘာဖြစ်နေရောကိုကလုံတာမဟုတ်ဘူးတမဩကိလေသာလို့ဆိုရဲဟာနေပြီးတော့ကိလေသာလို့ဆိုရဲဟာတကယ်ကြတော့စိတ်ပြည့်ကြီးတမပါဗျာဟုတ်တော့တမအဲစိတ်ပြည့်ကြီးကိုတပ်ပါပါပါဠိလိုခေါ်လိုက်တဲ့ခါတာကိလေသာလို့ခေါ်တာပဲတော့တမအဲစိတ်ပြည့်ကြီးဟာညီတက်တက်ကလေးနေတာမဟုတ်ထလာဟုတ်တယ်ဗျာစိတ်ပြည့်ကြီးကကြွလာပြီရှင်တော့အဲစိတ်ပြည့်ကြီးကြွလာတော့လက်ကလည်းမနေထိုင်ဘူးဟုတ်တယ်ဗျာဘာသာကလည်းမနေနိုင်ဘူးမနေနိုင်ဘူးအော်တိုမက်တစ်တခါပါသွားတာတော့ထွက်တာပေါ့ဗျာเออไอ้ตัวမျိုးလို့ဖြစ်သွားပြီလို့ဆိုရခင်ဗျာဒါပြောဆိုကံမဲမဟုတ်လားတော့ဟုတ်ပါဗျာအဲ့ဒီကကိုယ်ကြီးအနေထွက်သွားတာဆိုတော့ကိုယ်လောက်တာလို့ကလည်းထင်တာမဟုတ်လားထင်ပါတယ်ဗျာအဲ့ထင်တဲ့အခါကျတော့ကာဆဲပြလိုက်တာကောင်းတယ်ငါသူ့ရိုက်ပြလိုက်တာကောင်းတယ်ငါနေသူ့မျက်စောင်းထိုးပြလိုက်တာတော့တစ်ခါနေပါရင်မေးပါရင်ရွဲ့ပြလိုက်တာလို့ဆိုတာကောင်းတယ်တလုတ်ကိုလောက်ပါလာကိုလောက်တာထင်တော့ခါကြကိုသဘောကြတာမဟုတ်လားကိုစိတ်ထဲကြောင့်သဘောကြသေးလေအေးအဲ့ဒါငါဟာလောက်တာပဲဟုတ်လို့လားပါဗျာငါလောက်တာငါဟာလောက်တာလို့ဆိုရခါကြအဲ့ဒါကြီးကမှားတယ်ဗျာမှားတာပေါ့ဗျာဘာလို့ပါလဲလို့ဆိုရှေဒီကံကဘာလို့ဖြစ်လာတာတုံးဆိုရင်ဒီစိတ်ထတဲ့ဟာကအေးမဖြစ်လာလို့ပေါ့နော်အေးမစိတ်ထတဲ့ဟာကိုကိုမသိဘူးရတော့အေးမအဲစိတ်ထပြီးတော့ဒီဘက်ကိုလွန်ကျူးတာဒီအထိရောက်လာတော့ဆင်းလိုက်တယ်ဆိုလွန်ကျူးတာပဲမဟုတ်လားမှန်ပါဗျာ
အဲသူများကိုရိုက်လိုက်တယ်လို့ဆိုရင်တော့သူများမခံနိုင်တဲ့ဟာကိုကိုယ်လုတာလို့ဆိုတော့လွန်ယူတာပဲပေါ့နော်လွန်ယူတာပေါ့ဗျာအဲကြောင့်အဲ့ဒါလွန်ယူတာကိုလွန်ယူရဲ့ဩတာငါလွန်ယူတာပဲပေါ့ဟုတ်တယ်ပါနော်ပြန်ပါဗျာအဲငါလွန်ယူတာကိုလွန်ယူတဲ့သူကငါလွန်ယူတယ်လို့ထင်ဘူးရနော်ပြန်ပါဗျာကားသူ့လောက်ချာရှိလို့ကိုလုံလိုက်တာဟာလို့ကိုမထင်ဘူးလားနော်ထင်တာပေါ့ဗျာအဲငါသူ့ဒီလိုလုံးအောင်ပါဖို့ကိုလုံလိုက်တာလို့ဆိုတော့ငါတော့လုံလိုက်တာအတော်ပဲအော်ဒီလိုဖြစ်တယ်နော်ဖြစ်ပါတယ်ခင်ဗျအတော်ပဲလို့ဆိုတာအဟုတ်ပဲလို့ပဲပြောတာပေါ့နော်ပြန်ပါဗျာအဲ့ဒါဘာလဲလို့ဆိုလို့ရှိရင်တော့သူဒိဋ္ဌိဖြစ်တာပဲနော်ပြန်ပါဗျာဟုတ်လို့ဆိုတော့ကိုကသူ့ဘောမှာလွန်နေဆိုရဲမကောင်းဘူးဟုတ်လားဟုတ်တယ်ပေါ့ခင်ဗျာအဘကောင်းတာကိုသူကနေပြီးတော့ကောင်းတယ်လို့ထင်တယ်လို့ဆိုကြတဲ့ကမိစ္ဆာဒိဋ္ဌိဒါမိစ္ဆာအမြင်ပဲမဟုတ်လားပါရတဲ့အမြင်ပဲမဟုတ်လားမှန်ပါဗျာပါရတဲ့အမြင်ဖြစ်ပေမဲ့လည်းဟောသူမိစ္ဆာဒိဋ္ဌိဖြစ်တာပဲကနော်မှန်ပါဗျာအဲ့ဒါငါဒီလိုလူမျိုးတော့ဒီလိုကိုငါလုပ်ပြလိုက်နိုင်တာလို့ဆိုတဲ့အခါကျတော့ဒါငါဟာပဲမဟုတ်လားဟုတ်တယ်ဗျာအဲ့ဒါလုပ်သူကဘယ်သူတော့ဆိုငါပေါ့လို့မှန်ပါဟောအဲ့ဒါဘာသာပဲမဟုတ်လားဟုတ်တယ်ဗျာအားလုံးလိုက်တာကိုတော့ယူတယ်ကတော့ယူတယ်ဗျာအဲဒီလိုလူမျိုးကိုရိုက်ပြလိုက်တိုင်းတာငါမလို့ငါမလို့ဒီလိုလူမျိုးကိုတခါလဲဆဲပြလိုက်တာဆဲပြလိုက်တိုင်းတာဒါငါမလို့ငါမို့ရင်သူပဲဆဲဆဲတာခံရပါဘူးလေညီမပဲဆဲဥရင်သူကြောက်ပြီးတော့မသွားဘူးလို့ဆိုရခင်ကြအဲ့ဒီမဟုတ်တာဟာကြီးကိုသူဆက်လုံနေပါအဲ့လိုအခုကျတော့ငါနေပြီးတော့သူ့ကိုဆဲလိုက်တဲ့အတွက်အဲ့ဒါကြီးကိုတော့ငါလို့သူပြည့်ဒီလှုပ်ဆောင်ချက်ဖို့လို့ခါတယ်ကြောက်ပြီးကြလားသူကြရမလို့တော့ဘောနော်မှန်ပါဗျာဟောအဲ့လိုဖြစ်သွားတာဆိုတော့မာယွန်းနဲ့အမြင်ကြီးပဲအဲ့ဒီအလုတ်ကလည်းကို့အလုတ်ကို့လုတ်တိုင်းလို့မှန်ပါဟောဒီလိုဖြစ်သွားတယ်ဗျာနော်မှန်ပါဗျာအဲ့လိုလုတ်တိုင်းသူကလည်းကို့ပဲဟုတ်တယ်ဗျာတခါအဲ့လိုလုတ်တာလည်းမှန်ကုန်မှန်တယ်ဟုတ်တယ်လို့ဖြစ်သွားတာပေါ့လေ။ဒီမချက်ချလိုက်တာပေါ့။ဒါအချက်၃ချက်ပဲပေါ့နော်။ဒီမှာအဲ့လိုမျိုးလို့လုံးတယ်လုံးလိုက်တာ။ငါဟာငါလုံးလိုက်တာ။ဟော။အဲ့လိုမျိုးလို့လုံးသူကတော့ငါ။အဲ့လိုမျိုးလို့လုံးတဲ့အတွက်မှန်နေ။ဟုတ်တယ်ပါနော်။ဟုတ်ကဲ့။အဲ့မှန်နေဆိုတာကဒိဋ္ဌိ။ဒီမှာ။အဲ့ငါလုံးတာ။ငါမလို့လုံးနိုင်တာဆိုတာမှန်တာ။ငါငါလုံးလိုက်တယ်ဆိုရဟာငါဖြစ်တာတဏှာတကားဟုတ်ပါဘူးတဏှာရဲ့မာနရဲ့ဒိဋ္ဌိရဲ့ဘုရားသိတယ်ဗျာသိဘူးဟုတ်ပါဘူးလူတွေမသိရဘူးเนาะအဲ့ဒါကြတော့တော့အဲခုနပြောသလိုပဲတကယ်ဟိုတခုတည်းဆိုရင်တော့လည်းသိတာပေါ့เนาะညီမတခုတည်းဆိုသိတယ်ဆိုဒါတရားပဲဆိုတရားပဲလို့ဆိုပြောလိုက်လို့ရှင်းတော့ဩတာတရားပင်ပဲလို့ဆိုရည်သိသွားတာပေါ့လားတမပါဗျာပိနေတိတိတဲ့ကကြာဒါပိနေပင်ပဲလို့ဆိုရည်သိသွားတာတော့ဒါတော့မခက်ဘူးလေတမပါဗျာအခုတပြောခဲ့တယ်အဲငါနေသူ့ဆဲပြလိုက်ဆိုလို့ရှင်အဲဆဲပြလိုက်တိုင်းဒါကွာငါမို့လို့ငါဟာတမဟုတ်လားတမငါဆဲပြလိုက်လို့သူဒီဟာမလုံးဝတော့တာဟုတ်လားနော်ဆွဲသွားတာဒါကတော့ဆဲမပြေးလိုက်တဲ့ရယ်သူကလုံးမှာသူကလုံးမှာပေါ့ဟုတ်လားနော်ဒီမှာအဲ့တော့အဲ့ဆဲနိုင်တာကွာငါဒီမှာဟောအဲ့ဒါမာနနော်တဏှာဖျားငါသူ့ကိုဆဲပြေးလိုက်တိုင်းနဲ့ဟာငါဟာဆရာကတဏှာနော်ဒီမှာအဲ့လိုပဲငါနေပြီးတော့တခါလဲဆဲနေတာကွာငါလို့ဆိုတာအဲ့ဒါမာနမာနအဲ့လိုဆဲလိုက်တာမှန်တယ်ပေါ့လို့ဟောလို့လိုက်တော့အဲ့ဒါဒိဋ္ဌိရနော်တမန်ပါဗျာမှန်တာလည်းပုံပဲနဲ့မှန်တယ်လို့လိုလိုက်နေတာဆိုတော့ဒါဒိဋ္ဌိပဲပေါ့လားတမန်ဗျာအဲ့တော့အဲ့ဒီတဏရဲ့မာနရဲ့ဒိဋ္ဌိရဲ့လို့ဆိုတာကဟောတိလို့မရဘူးဗျာတမန်ဗျာဟုတ်လားမတိနိုင်ပါဘူးအေးဆဲတဲ့သူတိုင်းလိန်တဲ့သူတိုင်းငါဒီလိုအပြောတော့လိန်လိုက်မှကိုငါနေပြီးတော့ဘုရားအန္တရာယ်ကလွတ်မပြပေါ့နော်တမန်ဟောအဲ့လိုဆိုတော့လိန်တာပဲမဟုတ်လားတမန်ပါဗျာဟောလိန်တဲ့အခါကျတော့အဲ့လိန်တာငါဟာလို့ကိုယ်လှုပ်ထားတာဒီလိန်တာကနေမပြောင်းကိုတခါတည်းသိမ့်ပိုက်ထားတာနော်တမန်အဲ့ဒါကတတာတမန်အဲ့ဒါကိုပိုက်ထားတာသိမ့်ထားတာဟုတ်တော့တမန်အဲ့ဒါကိုပြောရဆိုဗျာကဲဥဒိုင်းလို့အဖမ်းခံရတယ်နော်တမန်ဗျာဟုတ်ကဲ့ရဲ့ဆိုလို့ရှိရင်အစီကြောရေးပါဆစ်ပြီရှင်ပါဟုတ်တော့ရှင်ပါဗျာဆစ်တဲ့အခါကျတော့ဦးသားရဲ့လိန်ပြောရတာ
တင်ပါဟုတ်တယ်နော်တင်ပါဘာလို့လိမ်မပြောရင်မဖြစ်ဘူးဟုတ်ပါတယ်ဗျာလိမ်မပြောရင်ဟိုပေးရလူတွေတခါထပ်ဖတ်ပါဟုတ်တယ်ဟုတ်တော့တင်ပါပေးရလူတွေတခါထပ်ဖတ်မယ်ဆိုတော့ပေးရလူတယောက်တယ်မကနှစ်ယောက်တို့သုံးယောက်တို့အများကြီးဖတ်မှာနော်ဟုတ်ပါတယ်အဲ့လိုဖတ်မိလို့ဆိုတော့ဒါဘာလို့ဖတ်တာလဲဆိုတော့ကိုယ်ကြောင့်ဖတ်တာတင်ပါအဲ့တော့သူတို့အဖမ်းမခံရအောင်တဆင်တော့အဲ့ဒါတွေမတည်ဘူးအဲ့ဒါမဟုတ်ဘူးဒါကြွကြွလောက်တာနဲ့ဟုတ်ပါဘူးသူလေရတာမို့လားဟုတ်ပါဘူးအဲ့ဒါငါဟာပဲတင်ပါဟုတ်တယ်မဟုတ်တင်ပါဗျာအဲ့ဒါငါဟာပဲလို့ဆိုတော့အဲ့ဒီလိန်နာကိုသူသိမ့်ပိုက်ထားဟုတ်တယ်သိမ့်ပိုက်ထားအဲ့ဒီလိန်နာကိုနောက်တစ်ခါပြောတဲ့အခါမှာရင်တော့လိန်တဲ့ဟာနဲ့ထပ်တူကြအောင်ကိုသူလိန်ရတာလိန်ထားဟုတ်တယ်ပတ်ထားတာနော်တင်ပါဗျာတကယ်လို့ရင်တော့ပြောတာဟာရင်တော့လိန်တယ်အခုအဖြောင်ပြောမယ်ခုတခါအဲ့လိန်တဲ့ဟာနေပြီးတော့ဖျက်ဖျောက်ဖျောက်ပြောလိုက်ပြီဆိုလို့ရှိရင်ဟောအလိန်ပေါ်သွားပြီခေါ်လားဟုတ်ပါပါလိန်ပေါ်ရဲ့ထပ်ဆိုးမှာတို့တခါတော့ဟောလူတွေလည်းခံရမယ်သူလည်းခံရမယ်ဟုတ်ပါပါဟုတ်တယ်အပြင်းလူတွေလည်းခံရမှာပါအဲအဲ့ကြောင့်မို့လို့လိန်တယ်ဆိုတာကိုမပေါ်အောင်ဘောဘောကိုလိန်ပိုက်ထားတာလိန်ပိုက်ထားရတာဟုတ်လားဟုတ်ပါအာဒီလိုပြောထားဖို့တယ်ဒီလိုကိုပြောပါဖြစ်မယ်ပေါ့ဟုတ်တယ်ပါနော်ဟုတ်တယ်ခင်ဗျာငါဒီလိုလှုပ်ထားဘူးတယ်ဒီလိုလှုပ်ဒီလိုကိုလှုပ်မှဖြစ်မယ်လို့ဆိုတာမျိုးอ่ะဒါပြောစင်တော့ငါဟာလို့လှုပ်တာမဟုတ်လားဟုတ်တယ်ဗျာအကံကိုငါဟာလှုပ်တာเนาะညီမကံကိုငါဟာလှုပ်တာဆိုတာတော့မှားတာဗောเนาะမှားတာဗျာဒီကံကိုတခါတည်းသွားတခါ तू လှုပ်တဲ့ကံကို तू ဆွဲလန်းတာဗောတဏှာဆိုတော့ဆွဲလန်းတာပဲမဟုတ်လားညီမဗျာတဏှာဆွဲလန်းတာတဲ့အဲ့တဏှာအဲ့ဒါကတဏှာအဲ့တဏှာဘာလို့ဆွဲလန်းတာဆိုတော့အဲ့ဒါကဘာလို့သူကငါဟာငါလောက်တာဆိုတာတင်ပါမာနာပါတာဗျာတော့တင်ပါဗျာဟုတ်တယ်နော်ဟုတ်တယ်ဗျာငါဟာဆိုတာမတိတတ်မဖြစ်နဲ့နော်တင်ပါဗျာဒါငါလောက်ထားတာဩအဲ့တော့ဒါကငါလောက်ပန်းကိုမှန်တယ်ဗျာအဲ့လိုလောက်လိုက်လို့ဒါလည်းငါဟန်ကျသွားတာလေဆိုတော့ကဒိဋ္ဌိနော်ဒိဋ္ဌိဩကိုလိန်တယ်လို့ဆိုရဟာကကံဟုတ်တော့နော်တမအဲ့လိန်တဲ့ဟာငါလောက်ထားတာလို့ဆိုရဟာကတနာတမအဲ့ဒါကွာတခါလဲလောက်သူကငါဝါဟာလို့ဆိုရခါကြတော့မာနာမာနာအဲ့အဲ့ဒီဟာတော့အပန့်ကိုဖြစ်လို့မလို့လောက်တာလို့ဆိုရခါကြဒိဋ္ဌိရာနော်တဏှာရဲ့မာနရဲ့ဒိဋ္ဌိရဲ့ကံနေမှာဆွဲတာမဟုတ်လားတမန်ပါဗျာဩအဲ့ဒီဆွဲတာတွေကဘာဖြစ်လို့ဆိုဒါတွေကစိတ်ပြည့်တွေပဲမဟုတ်လားဟုတ်တယ်ဗျာဘုဟုတဲ့ဟာတွေဆိုတော့စိတ်မဟုတ်တာတွေဆိုတော့လေစိတ်ကောင်းနေမဟုတ်ဘူးပေါ့နော်တမန်ပါဗျာစိတ်ကောင်းနေမဟုတ်တဲ့တော်တဲ့အတွက်စိတ်ဆိုးလို့ပြောရင်လည်းပြောဟုတ်တယ်လားနော်တမန်စိတ်ပြည့်လို့ပြောရင်လည်းပြောဟုတ်တယ်လားနော်ပြောရတာဟုတ်လားပြောပါဗျာအဲအဲ့လိုမျိုးလိုစိတ်ပြတ်နေတယ်စိတ်မကောင်းနေတယ်လို့ဆိုရပါကြတခါတည်းကြားတဲ့အခါကျသူ့ဒီမှာပျောက်သွားရောဟုတ်တယ်လားတင်ပါဗျာပျောက်သွားတယ်ဆိုတာရှိတော့နေတယ်မသိတာပဲတင်ပါဗျာအဲရှိနေမသိတာဆိုတခြားအဲ့ဒီအာယုမျိုးနဲ့တူတဲ့အာယုတစ်ခုလာပြမိဆိုတော့ဗျာလာတွေ့ရမယ်တော့ဟောပေါ်လာပါမဟုတ်လားပေါ်လာပါဗျာဟာလားငါလိန်ထားတယ်ဟာဟာသာတော့လိမ့်နေသူကငါဟာဆယ်ဟုတ်လားငါဆက်ပြီးတော့မဟာတဲ့အဲ့လိုပဲတခါလဲအဲ့စိတ်ပြည့်ကြီးကထလာမှာမဟုတ်လားဗျာထလာမှာဗျာအဲ့စိတ်ပြည့်ကြီးထလာပြီဒါကိုပဲပြောလို့စင်တော့တဏှာဖြစ်တယ်ဆိုတော့လေကိလေသာပဲเนาะတမအဲ့ခုနကတော့မာနဖြစ်တယ်ဆိုတော့လေဘာနာမှမသိပါဘူးသူကိလေသာလို့ပြောတာပေါ့เนาะတမဗျာကိလေသာလို့ဘာလို့ပြောတာသူစိတ်ပြည့်ကြီးစိတ်ပြည့်ကြီးဖြစ်နေလို့ဟုတ်ပါစိတ်ပြက်ဆိုရဟာကိုယ်တိုင်ကွာကိလေသာဆိုရအဓိပ္ပာယ်ပါဗျာနော်တမန်ပါဗျာအဲ့လိုဆိုတော့ဒါငါကငါလုပ်တာကွာပန်းကိုမှန်နေတဲ့ဟောလုပ်ပြီလို့ဆိုလို့ရှင်ကတော့ဒါကတော့ဒိဋ္ဌိပဲခေါ်လားဒိဋ္ဌိပါဗျာအဲ့ဒီဒိဋ္ဌိတွေမာနတွေတဏှာတွေလုံဖန်လုံဖန်များနေပြီလို့ဆိုလို့ရှင်ဒါကကိုဖြစ်နေပြီလေတော့တမန်ကိုဖြစ်နေပြီလို့ဆိုတဲ့အခါကျတော့အဲ့ဒါကအမှန်ပဲအဲ့ဒါကတော့လုတ်ကိုလုတ်နိုင်ရပါအဲ့ဒါလုတ်ကိုလုတ်တယ်တဲ့ဟောသူဖြစ်လာတော့တာမဟုတ်လားပြန်ပါဗျာကဲဘယ်လိုဆိုရဲခါကျအဲ့လူကတော့အမားလူကြီးလို့သူပြောကြဆိုတော့တမန်ပါဗျာအမားနဲ့အမားကြနဲ့လို့သူပြောရမှာပေါ့နော်ပြန်ပါအဲ့တော့လူတွေဘာမကြနဲ့ဗျာနော်ပြန်ပါဗျာအဲဘာမကြပါစေနဲ့ကိုကိုကိုတကယ်ကိုဟဲငါလုတ်တယ်ဆိုတာတကယ်တော့လုတ်တာအဲဆဲတယ်လို့ပဲဖြစ်ဖြစ်ရိုက်တယ်လို့ပဲဖြစ်ဖြစ်ဟုတ်တော့လားနော်ညီမဗျာ
အဲဒါဘောလည်းပဲလိန်နေတော့ပဲဖြစ်ဖြစ်ဟုတ်တော့လားနော်မြန်မာကိုလှုပ်လိုက်တာလို့ဖြစ်နေကိုတိနေတာကိုလှုပ်လိုက်တာလို့ပဲတိတာမဟုတ်လားဟုတ်တယ်ဗျာအဲတသာဖြစ်နေတာဗျာနော်တမအမားတော့အဲ့ဒါကိုလှုပ်လိုက်တာမဟုတ်ဘူးဘာလို့ကိုလှုပ်လိုက်တာမဟုတ်ဘူးလို့ပြောမှာစတဲ့အရင်ကသာသူ့ကိလေသာမထဘူးဆိုရင်တမမြန်မာကြာလုတ်ဖြစ်ပါအောင်လားမလုတ်ဖြစ်ပါဘူးခင်ဗျမလုတ်ဖြစ်ဘူးဆိုရင်ဩဒါငါလုတ်တာမဟုတ်ဘူးဟာကိလေသာကတရားကိုဖြစ်စီတာလို့မြန်မာဘယ်လိုပြောရမှာမဟုတ်လားပြောရမှာပါခင်ဗျကိလေသာဖြစ်စီတာဆိုတဲ့အခါကျတော့ဒါကိုလုတ်တာမဟုတ်ပဲကိလေသာဖြစ်စီတာဆိုတော့နော်မြန်မာဒါကိုကိုကနေပြောကိလေသာဖြစ်စီတာလို့မသိဘူးညာမြန်မာမသိတဲ့အခါကျတော့ဒါငါလုတ်လိုက်တာဟုတ်လို့နော်မြန်မာအမှတော့ကိလေသာဆိုတာသူစိတ်ဆိုးတာတို့စိတ်ဆာတာတို့စိတ်ပြက်တာတို့စိတ်ကောက်တာတို့ဒါတွေဟာကိလေသာတွေပဲဗျာနော်တမပါဗျာအဲ့ဒီကိလေသာတွေကလူမဟုတ်ဘူးတမပါဗျာဒီကိလေသာတွေကဘာလို့လို့ဆိုလို့ရှင်ဟောအရင်တော့လှုပ်ထားလို့ကြံခဲ့တဲ့ဝိဘက်ဟုတ်လားတမအဲ့ဒီဝိဘက်ကသူ့ဘာသာသူလူထဲမှာနေနေတော့မသိတာဘူးရှိတယ်လို့မသိတာပဲအဲ့ဒီဒါလေအဲ့ဒီဝိဘတ်ကိုဖြစ်စေတဲ့ကံမျိုးဖြစ်ကအာယုရှိမှဖြစ်တာမဟုတ်လားဟုတ်ပါတယ်ခင်ဗျကံတစ်ခုကိုဆဲတယ်ဆိုရင်ဆဲခံရတဲ့လူရှိမှာမှန်ပါရိုက်တယ်ဆိုရိုက်ခံရတဲ့လူရှိမှာမှန်ပါဟုတ်တယ်ပါနော်အဲ့ခိုးတယ်ဆိုရင်ခိုးစရာရှိမှာဟုတ်တယ်ပါနော်မှန်ပါအဲ့ဒီလိုမျိုးလို့ဆိုတော့အဲ့ဒီအာယုအခုကတော့အာယုတော့မရှိဘူးဟောအဲ့ဒီလိုဆဲထားတဲ့ဟာကြီးရဲ့စိတ်ဓာတ်တွေကတော့ရှိနေမှာမဟုတ်လားမှန်ပါရှိပါတယ်ခင်ဗျအဲ့ဒါကိုဝိဘက်လို့ပြောတာဗျာတော့တမန်ပါဗျာအဲ့တော့အဲ့ဒီဝိဘက်ကလည်းသူ့ဘာသာသူဖြစ်တာမဟုတ်ဘူးတမန်ဟုတ်တော့ကံလုံးလို့ဖြစ်တာဟုတ်တော့တမန်ကံသာမလို့ရဝိဘက်မကြောက်မကြောက်ပါဘူးအဲ့တော့ဒီကံကလည်းပဲသူ့ဟာသူဖြစ်တာမဟုတ်ဘူးကိလေသာနေပြီးတော့ကိလေသာနေပြီးတော့စိတ်ကထားနေပြီးဆိုတော့မနေနိုင်တော့ဘူးဆိုတဲ့ခါကျဒါလည်းဆဲဆရာရှိရဆဲတော့ဆရာရှာလို့ဖြစ်လာတော့တာဟုတ်လားဟုတ်ပါဘူးဟောအဲ့ဒါကိလေသာလို့ဆိုရင်ဒီကိလေသာမရှိရင်အဓိကမရှိဘူးမှန်ပါအဲ့ဒီကံရှိတာဟာကိုလို့လို့ရှိတာမဟုတ်ဘူးကိလေသာဖြစ်စေတာဒီကိလေသာလည်းပဲသူ့ဘာသာသူကိလေသာရှိနေတာမဟုတ်ဘူးဝိပဿနာမရှိခဲ့ရင်ဘာယုံနေနဲ့တွေ့တွေ့မထဘူးမှန်ပါဗျာဟုတ်တယ်မှာနော်မှန်ဘာယုံနေနဲ့တွေ့တွေ့မထဘူးလို့ဆိုတဲ့ခါကျတော့အခုအာယုနဲ့တွေ့ရထလာတယ်လို့ဆိုတာဒါဝိဘကရှိလို့ထလာတာနော်ဟုတ်ပါဘူးခင်ဗျအဲ့တော့ဒီဝိဘကလည်းပဲသူ့စီမှာတခါတည်းအမြဲတမ်းကိုအိတ်နေတာရှိတယ်လို့ဒီလိုမဟုတ်ဘူးညာနော်တင်ပါတကယ်လို့ကံသာမလုပ်ဘူးဆိုရင်ဟုတ်နော်တင်ပါဒီဝိဘကကိုတော့ဖြစ်ကိုယ်နေပြီးတော့ตายရတယ်လို့ဆိုတာလုံးလို့ရပါမလားမရပါဘူးခင်ဗျဟုတ်ပါရဘူးလို့ဆိုလို့ကံမလုပ်ရဝိဘမရှိဘူးတင်ပါဝိဘမရှိရကိလေသာလည်းမပေါ့ဘူးကိလေသာမပေါ့ရင်ကံလည်းပဲမမြောက်ဘူးလို့ပြောကြတော့တော့တော်ပါဗျာဆိုတော့ကံမြောက်တာကတကယ်ကိလေသာကြောင့်မြောက်တာတော့တမပါဗျာအဲကိလေသာကြောင့်မြောက်ကံမြောက်သွားပြီဆိုရင်တော့ဟောဝိဘက်ကကိစ္စရည်ရတော့ဟုတ်တော့ပါဗျာအဲ့လိုဆိုတော့ဟောကံကြောင့်ဝိဘက်ဖြစ်ဝိဘက်ကြောင့်ကိလေသာဖြစ်ကိလေသာကြောင့်တခါကံဖြစ်ဆက်ကြတယ်သူကမရတော့ဘူးညာတမလဲနေတော့လဲနေတော့လားတော့တမအဲအဲ့ဒီလိုမျိုးလိုဘယတတ်မဲနဲ့လဲနေတာကိုဘယ်သူမှမသိဘူးကျွတ်တို့ဖះတပါးတည်းတရားရတော့တမဟုတ်ပါဘူးကျွတ်တို့ဖះတပါးတည်းဒီလူကနေပြီးဒါကိုသိအောင်ပြောပြီလို့ဆိုတာဗျာတမအဲကျွတ်တို့လူတွေကိုသိအောင်ပြောပြီလို့ဆိုရင်တော့လူအတ္တတလူဆိုရင်တော့လည်းပဲမမိဘူးဗျာတော့တမသူပြောတာနားမလဲပါဘူးဗောနော်တမဗျာအဲအတ္တတလူမဟုတ်ဘဲနဲ့တွေးတွေးခေါ်ခေါ်ရှိတဲ့လူဆိုရင်တော့တခါလေသူပြောလိုက်တာနားလည်ပါခင်ဗျာတော့တမပါဗျာနားလည်သွားတဲ့ခါကျဟာဒါကြီးကတကယ်လူတွေကိုစီးပိုးနေတဲ့လူလည်းပုတ်ခဲနဲ့ဟုတ်တော့တမလူတွေကိုပူးနေတဲ့အဲယောဂတစ်ခုပါပဲပေါ့နော်တမအဲ့လိုယောဂတစ်ခုပါပဲဆိုတော့ဟာဒီယောဂတော့ပျောက်အောင်ပုခုမှာဖြစ်ပါယောဂတော့ဖြစ်ဖြောက်ပြမှာကိုဖြစ်ပါဒီယောဂကိုမတို့ကနေပြီးတော့မဖြောက်နိုင်ဘူးဆိုရင်တို့ဟာဖြောက်ပတ်တဲ့လူတယောက်ဖြူစင်တဲ့လူတယောက်ချမ်းရည်တဲ့လူတယောက်မဖြစ်ဘူးဖြစ်ပါဦးခင်ဟောအဲ့လိုဖြစ်တာပါเนาะဟုတ်ပါခင်အဲ့လိုဆိုတဲ့အခါကျအဲ့ဒီကံရဲ့ဝိဘက်ရဲ့ကိလေသာရဲ့ဟာ
ပြောစလို့မသိရနေဖြစ်တာဗျာเนาะဟုတ်ပါဘူးဗျာဟုတ်ပါခင်ဗျားတို့ငယ်ငယ်ကလေးလေးတော့ဆိုလို့ရှိရယ်အခုတော့ဒီမှာအလုံးလုံးနေတဲ့အဲလူတယောက်မှာကလေးလေးတယောက်ပါတယ်ဆိုတော့ဗျာเนาะပါတယ်ပါပါဗျာအဲဆရာလေးကနေပြီးတော့သွားလိုက်တယ်ပေါ့နော်သူတို့ရှင်ဟုတ်ပါမသွားတဲ့အခါကျသူ့အမေကနေပြီးတော့လဲသူ့လဲအခန်းနေရပေါ့နော်ရှင်ပါဒီအပြင်ဘက်မှာမတ်တက်ရပြီးတော့ပေါ့နော်ရှင်ပါဗျာအဲ့ဒီကလေးလေးကသူ့အမေကိုအတွင်းထဲကိုခေါ်နေတယ်နော်ရှင်ပါသူ့အမေကိုအတွင်းထဲခေါ်နေတဲ့အခါကျတော့အာတခါလေးကိုခေါ်လို့မရလဲမရဘူးခေါ်နေရပဲရှင်ပါခေါ်နေတော့ဆူလို့မကဆူလို့နေမှာပေါ့ဗျာသူ့ဖေကနေပြီးတော့ကလေးကလည်းဘာလို့လုပ်တာတို့ဟာတဲ့ငောက်လိုက်တာတဲ့တလားရှင်ပါငိုလိုက်တာတဲ့လေဒီကလေးကနော်ရှင်ပါဟောငောက်ခံရလို့ရနော်ဟုတ်တယ်ပါဗျာဟောအဲ့ဒါဘာလဲဆိုသူကမမြောက်ဘူးလားညာတယ်ဗျာဟုတ်တယ်เนาะညာပါဗျာတပြောက်ပြီဆိုရင်သူအဲ့ဒါမျိုးဝိဘက်ပဲဖြစ်ပြီဘူးလားဖြစ်တယ်ဗျာဟုတ်တယ်เนาะတမသူကံမြောက်တာလည်းမသိဘူးသိလားမသိဘူးဗျာမသိဘူးเนาะသူမကြိုက်လို့မို့လားတမသူ့ဖေကသူ့တခါတည်းလိုဝမ်းနဲ့အောင်ပြောလို့မို့လားငောက်လိုက်လို့ငောက်လိုက်လို့မို့လားအဲ့ကိုရာကိုတခါတည်းအဲသူ့ကိုရာကိုသူ့ဖေကတော့ပြန်ချော့တယ်အဲ့ဖေကငောက်တာမဟုတ်ပါဘူးဗျာညာနဲ့ပေါ့ဗျာတမအာချောလို့တော့တော့နဲ့မရဘူးငိုနေရပဲလို့ပြောတယ်ကနော်ရှင်ပါဗျာအဲ့ဒါကကံဖြစ်နေတာနော်ရှင်ပါဗျာအဲ့ဒါနာပဲလို့ဆိုတယ်သူဖြစ်နေမို့လားရှင်ပါဗျာငါလုံးတာရှင်ပါတမန်ငါငိုတာတမန်ငါငိုတဲ့အတွက်ငါဖေကမခံနိုင်ဘူးငါပြန်ချောရတာဟုတ်တယ်ရှင်ပါဟုတ်တယ်မလားနော်ဟုတ်တယ်ဗျာအဲ့ဒါအဲ့တော့သိမ့်ပိုက်တာနော်သိမ့်ပိုက်တာဗျာသိမ့်ပိုက်တာပေါ့ဗျာအဲ့ဒီလိုမျိုးလို့တခါတည်းသိမ့်ပိုက်တဲ့အခါကျတော့အဲ့ဒါဘာလို့လဲဆိုတာငါလိုလူမို့ငါမို့တမဟောအဲ့ဒါမာနမရှိဘူးလားဖြစ်တယ်ဗျာအဲ့မာနတော့အဲ့ငါလှုပ်လိုက်တာမှန်ကုန်မှန်နေတယ်ဒီလိုပန်လို့တာသူတို့မနေနိုင်လို့ငါပြန်ချော့ရတာတမဒီလိုမဟုတ်တာဗျာနော်တမမရဲ့သူတို့ငါချော့ရမလားပေါ့နော်တမအေးအဲ့လိုဆိုတော့ကြာတဏရဲ့မာနရဲ့ဒိဋ္ဌိရဲ့မဖြစ်ဘူးလားဗျာဖြစ်တယ်ဗျာအဲ့ဒီတဏမာနဒိဋ္ဌိဟာဟောကိလေသာဖြစ်သွားပြီတို့လေဟောပါတော့ဝိပက်ဖြစ်သွားပြီတမပါဗျာသူ့ဒီပါငါတဏှာရှိတယ်လို့ဒီကလေးသိပါမလားမသိပါဘူးဗျာငါပါမာနရှိတယ်လို့သိပါမလားမသိပါဘူးဗျာငါပါဒိဋ္ဌိဒိဋ္ဌိရှိတယ်လို့လည်းသိပါမလားမသိပါဘူးဗျာတဏှာရောမာနရောဒိဋ္ဌိရောရှိတယ်လို့မသိပါဘူးဗျာเนาะတမအဲ့ဒါသူအခုတော့တစ်နှစ်ခွဲလောက်ပဲရှိသေးတယ်ထင်တယ်เนาะဟုတ်တယ်ဗျာနေနေရှိတော့လဲအဲ့ဒါမပြောက်ဘူးမပြောက်ဘူးသုံးနေရှိတော့အဲ့ဒါကြုံရင်တခါဖြစ်ပြန်မှာသုံးနေရှိတော့လဲမပြောက်ဘူးတမန်တိုးတိုးတောင်လာအောင်ပါနော်တမန်ပါဗျာအဲ့ဒါပြောစင်ပိုးကိုပိုးပြီးတော့ပူစားဟုတ်တယ်မလားနော်တမန်ပါဗျာအဲ့လိုဆိုတော့ဒီအစဆုံးတခါလဲငိုးပြလိုက်တယ်ဆိုတော့အခါတော့အဲသူတဏ္ဍာမာနဒိဋ္ဌိကံတော့မြောက်တယ်နော်တမန်အဲ့ဒီကံကိုတဏ္ဍာလည်းဖြစ်တယ်မာနလည်းဖြစ်တယ်ဒိဋ္ဌိလည်းဖြစ်တယ်ဆိုတော့ဒါရီကမိစ္ဆာလို့ဆိုရအမားတွေမဟုတ်လားဟုတ်တယ်ဗျာအမားတွေပါဗျာအဲ့ဒီအမားတွေကိုသူ့ဟာလို့သူတတ်ပတ်ထားတယ်နော်တမန်ဗျာဟောဒါဆိုတော့ဒီသူကတော့ဒီအမားကိုအမားတွေကိုတောက်ခနဲ့ဆိုကြာသူဝင်သွားခံရတာပဲမဟုတ်လားဟုတ်တယ်ဗျာဒါဘသူမှအဖေလည်းမသိဘူးတမန်အမေရောသိလားမသိပါဘူးဗျာသူများတဲ့တွေရောသိလားမသိပါဘူးဗျာကျုပ်တို့ဖျားစင်တော့သိပြီဗျာနော်တမန်ကျုပ်တို့ဖျားရဲ့ပြောကြားချက်ကိုနားလည်ထားတဲ့ခင်ဗျားတို့ကျုပ်တို့တွေဆိုလည်းသိပြီဗျာနော်တမန်ဗျာအဲဒီကလေးလေးအဲ့လိုဖြောင်းမလုပ်တဲ့ဟာပေါ့နော်တမန်ဒီကလေးလေးအဲ့လိုဖြစ်လိုက်ရင်ဒါဘာကြောင့်ဖြစ်တာဘာကြောင့်ဖြစ်တာဘာကြောင့်ဖြစ်တာရှင်းပြလို့သူလိုက်နိုင်ပါမလားဒီရှင်းပြတယ်လိုက်နိုင်တယ်လိုက်နိုင်ဘူးနော်တမန်အဲဆိုကြပါစို့ပုံလေးတစ်ခုသူကြွေးလိုက်ရင်နော်တမန်ဒါတော့ကြည့်ချိုတယ်တမန်ဒါတော့ဖြစ်စိတ်နယ်လို့သူသိတယ်เนาะတမန်ဗျာသူကချိုတာတော့စိတ်တာတော့ဒါသိတာပဲတော့ကြားရင်လည်းကြားတာပဲသိတာပဲမြင်လည်းမြင်တာပဲသိတာပဲငယ်သေးတာဟုတ်ရဲ့เนาะတမန်ဗျာကသုံးနှစ်တော့မရှိသေးဘူးလို့ဆိုရင်ဒါဘာကြောင့်ဖြစ်တာလဲဒါဘယ်လိုဖြစ်တာတော့လို့ဆိုတာတွေးခေါ်တဲ့အုတ်တော့ကလုံးလုံးအလုံးမလုံးအလုံးမလုံးတတ်သေးဘူးတယ်ဗျာเนาะတမန်အဲ့လိုလုံးလုံးတက်တဲ့လူဆိုတာတယောက်တလေလေးပဲရှိတယ်လို့ပြောကြတော့တော့တမန်တချို့ကတော့တယောက်တလေလေးနဲ့ကိုတွေးထပ်ခေါ်တတ်နေတယ်ပေါ့နော်တမန်အဲ့ဒါကတော့တစ်ထောင်တယောက်တို့တပေါင်းတယောက်တို့တသိန်းတယောက်တို့ပဲအဲ့လောက်ပဲရှိပါဗျာနော်တမန်ဗျာအဲ့တော့ပြောစေတော့ဒီကလေးတွေအဲ့ဒါမသိဘူးလို့ဆိုရှင်
ဒီကလေးလေးစီပါဟောကိလေသာတွေဝင်သွားပြီဘုရားဝင်သွားပါတယ်ဗျာအတုတ္တယကိလေသာတွေเนาะတမဗျာအဲ့ဒီအတုတ္တယကိလေသာရှိနေပါတော့အဲ့ဒါမျိုးလို့လို့အာယုန်နဲ့တခါထပ်တွေ့ပြန်ပြီဆိုတော့ဗျာတမမတွေ့လို့ရှိရင်လူထလာမှာเนาะထလာမှာဗျာထလာပြီဆိုရင်ဒါပရိယုထာတာကိလေသာဆိုပြီးဒီကလာဟောဝင်ပြပါတော့ဖြစ်ပြန်ရာဒီဒါလဲသူ့အလူဖြစ်တာမဟုတ်ဘူးသူ့အကြောင်းကြောင့်သူဖြစ်တာเนาะဟုတ်ပါဗျာဟောဒီသစ္စေလေးဆိုင်လိုက်လို့ဒါလဲဒီနိဗ္ဗာန်ပေါက်တာဟောเนาะတင်ပါကဲဖယုံစီလေးမဆိုင်ဘူးဆိုရင်အဲ့ဒီညာဖယုံဝင်ပေါက်လို့ရပါဘူးမရပါဘူးဗျာတဲစီလေးမဆိုင်ဘူးဆိုရင်လည်းဒီညာတဲပဲပေါက်လို့ရပါမလားမရပါဘူးဗျာစဘာစီလေးဒစီတောက်ပါမရှိဘူးလို့ဆိုလို့ရှိရင်စားပဲတပင်တောင်ပေါက်လို့ရပါမလားမရပါဘူးဗျာတကယ်ကိုသူရှိလို့ရတာတော့တမန်ပါဗျာအဲအဲ့လိုပဲရုပ်တို့ဝိဘက်ဆိုတာဟာရုပ်တို့တရားနေပြီးတော့ကိလေသာလို့ဆိုတာငိုးနေတော့ငါရပါတော့เนาะတမန်သူ့ဘာအဲ့ဒါတွေဖြစ်ပြီးတော့ငါဟာတွေလို့ငါတွေလို့ဒိဋ္ဌိတွေအမြင်ပါတွေလို့ဆိုတာမဖြစ်ဘူးဆိုရင်တမန်တော့เนาะတမန်အဲ့သူ့အနေနဲ့ဒီဝိဘက်ရှိလို့ရပါဘူးလားမရပါဘူးခင်ဗျာအေးဝိဘက်ရှိလို့မရဘူးကဲဝိဘက်ရှိနေပြီဆိုလို့ရှိရင်ကိလေသာအာယုန်နဲ့ကတွေ့ပြီဆိုရင်ဟောကိလေသာတွေကလည်းထလို့မရပါဘူးလားဗျာရပါဘူးခင်ဗျာဒီကိလေသာဟာဒီဝိဘက်ကနေပြီးတော့ပဲပေါက်တာဗျာနော်ဟုတ်ပါဘူးခင်ဗျာဒီဝိဘက်ဆိုတဲ့သစ္စာမရှိဘဲနဲ့ဆိုရင်ဒီကိလေသာဆိုတဲ့အပင်ပေါက်လို့ရပါဘူးလားဗျာမပေါက်ပါဘူးမရပါဘူးမရဘူးဗျာနော်ကိကိလေသာဆိုတဲ့အပေပေါက်ပြီးလို့ဆိုတာဒီအပေကကြီးလာပြီးပွက်တာလေးဒီရည်ဖြစ်လာတာမဟုတ်လားဗျာတမန်ဟုတ်ဘာဖြစ်လာလဲဆိုတော့ဒီမှာကံနေလို့ပြန်ရောဗျာနော်တမန်အဲ့ဒီကံနေလို့လို့သာလဲဟောဒီဝိဘက်လို့ဆိုတဲ့မျိုးစေ့ရလဲကြာတာမဟုတ်လားကြာတော့ဗျာအဲ့တော့ဒါသွားသူဖြစ်တာဗျာနော်တမန်သွားသူဖြစ်တာဆိုတော့ဒါကျွတ်လို့လည်းမဟုတ်ဘူးတမန်ကျွတ်လို့ကိုယ်ပေါ်မှာတော့ဖြစ်တယ်ဗျာနော်တမန်ဗျာအဲကျွတ်တော့လည်းလုံးတယ်အဲကျွတ်တော့လည်းဖြစ်တယ်ယုတ်တော့လည်းတခါထတယ်ဟုတ်လို့လားတော့တမန်ယုတ်တော့ကိုရောပါပဲဖြစ်နေတာဟုတ်ပါယုတ်တော့လောက်တာမဟုတ်ဘူးဟုတ်တော့လားတော့တမန်ပါယုတ်တော့လောက်တာမဟုတ်တဲ့အတွက်ယုတ်တော့ကိုဘာမှမစိုးလဲမစိုးရင်နဲ့ဟုတ်တော့လားတော့တမန်ပါဗျာတကယ်တော့မစိုးရင်နဲ့ဆိုတာလက်တွေ့ရတော့ခံတော့နေရတာပေါ့တော့တမန်ဒီလူကြီးကဘယ်သွားမှာတော့ဒီလူကြီးကတော့ဘာဖြစ်မှာတော့ဘာမှမစိုးရင်နဲ့တော့တမန်ပါဗျာဘောလို့ကိုဘမဟုတ်တဲ့ဥစ္စာကြီးပဲဟုတ်ဗျာတော့တမန်သူကဒီပါဖြစ်တာလို့ဆိုတော့ဒီမြေကြီးပေါ်မှာဒီသစ္စေကနေချပြီးစိုက်ပြီးလို့ဒီနိဗ္ဗာန်ပေါက်တယ်လို့ဆိုလို့ရှင်ကတော့ဒီမြေကြီးကဘာမှဆိုရင်ကြာဘူးတမန်ဟုတ်တော့ဒီပင်မဲတာရေရေလိုသလားမလိုဘူးလားဟုတ်တော့တမန်ပေါက်ပြီးဆိုအဲရေတို့ကတော့မရရင်တော့လေသူအသီးတို့ကတော့သီးမမဟုတ်ဘူးပေါ့တော့တမန်ပါဗျာတကယ်လို့ရေတို့ကတော့ဒီဩဇာတို့ဆာရတယ်လို့ဆိုရှင်တော့အဲ့ဒီပဲဒီလို့ရှင့်ဟောကာထပေါက်ပါမို့လားတမန်ပါဗျာဟောဒီလိုရှင်တော့ဖြင့်ကာထပေါက်တယ်ဆိုရင်ကာဝိဘက်ကိလေသာတွေပေါက်တာကြောင့်ဒီလူကသူပြတဲ့လူနဲ့ဆက်ဆံရမှာဘူးဗျာတော့ဟုတ်ပါတယ်ဗျာတယောက်တည်းနေရမှာမဟုတ်တာဆိုတော့ကိုကကာဝိဘက်ကိလေသာတွေကပေါက်နေပြီလို့ဆိုလို့ရှိရင်သူပြတဲ့မတူဘူးဗျာတော့တမန်ပါဗျာသူပြတဲ့လူကလည်းတို့ကလည်းကာဝိဘက်ကိလေသာတွေပေါက်ထားတာဆိုတော့ကိုယ်တည်းကတူပါမလားမတူပါဘူးဗျာတယောက်တယောက်ကတူဘူးရတော့တမန်ပါဗျာကိုယ်မွေးထားတဲ့ကလေးနဲ့ကိုယ်နဲ့လည်းမတူတမန်ပါဗျာကိုယ်မွေးပေးတဲ့မိဘနဲ့ကိုယ်နဲ့လည်းမတူတမန်ပါဗျာကိုယ်ယူထားတဲ့မိဘနဲ့ယောက်ျားဖြစ်တဲ့ကိုယ်နဲ့လည်းမတူတမန်ပါဗျာကိုယ်ယူထားတဲ့ယောက်ျားနဲ့မိဘဖြစ်တဲ့ကိုယ်နဲ့လည်းမတူမတူဘာလို့မတူရတော့တမန်ပါဗျာမတူဘယ်လိုလဲပဲအဲအဲအောင်ပြီးတော့ပေါင်းတော့နေကြရတာပေါ့နော်ပြန်ပါမှာကိုလူလေးလိုက်အောင်ကိုလူလေးကိုက်အောင်တဲ့ကိုကနေအောင်အောင်ပေါင်းရတာဗျာနော်ဟုတ်ပါမှာမလေးကိုသားလည်းပဲအောင်ပေါင်းရတာပဲနော်ပြန်ပါကိုမိဘကိုလည်းပဲဒါသမီးကလည်းအောင်ပြီးပေါင်းရတာပဲဗျာနော်ပြန်ပါဗျာတူလို့ပေါင်းနိုင်တာမဟုတ်ဘူးဗျာနော်ပြန်ပါဗျာအဲ့လိုပဲတခါလေကိုလေယောက်ျားလည်းအောင်ပြီးပေါင်းရတာပဲနော်ပြန်ပါဗျာအဲကိုသားသမီးကိုရဲ့မရလုပ်တဲ့သူလည်းပဲလေယောက်ျားအောင်ပြီးပေါင်းရတာဗျာနော်ပြန်ပါဗျာဒီတစ်ခါမှာတယောက်ယောက်ကနေပြီးတော့အောင်ထားလိုက်လို့ရှင်တော့သူကမထဘူးနော်ပြန်ပါအဲသူကမထတဲ့အတွက်ဟေ့ငါကရည်တဲ့သူအဲအနိုင်ယူနေလို့တော့မဖြစ်ဘူးဟာဆိုပြီးသူကလည်းပဲပြန်ပြီးတော့အောင့်တာဖြစ်လာတာပေါ့နော်ဟုတ်ပါဘူးသူကအောင့်တင်တယ်လို့ဖြစ်လာတဲ့ခါကျတော့သူကအောင့်တော့လည်းအောင့်သူကလည်းအောင့်တာလည်းသူကလည်းအောင့်တယ်ဆိုတော့တယောက်နဲ့တယောက်ကအချင်းပြေတယ်လို့ဖြစ်နေရတာပေါ့နော်ဟုတ်ပါဘူးဒ
တကယ်မြေးနေရတာမဟုတ်ဘူးဟုတ်ကဲ့မာအဲ့ဒါဘာဖြစ်လို့မမြေးနေရတော့ဆိုတော့လူကမတူးနေဘူးလေဟုတ်ပါဗျာမတူးနေတာဘာဖြစ်လို့လဲကိုယ်လည်းနေကြတာဟုတ်တော့တမပါဗျာကိုယ်လည်းတဲ့ဝကတစ်မျိုးကိုယ်လည်းတဲ့ဝကတစ်မျိုးတခြားလူလည်းတဲ့ဝကတစ်မျိုးဆိုတဲ့အခါကျတော့မတူးလေတော့တမပါဗျာမတူးတော့လူရတော့ဗယ်နည်းတဲ့ဖြူဖြူတယောက်တစ်မျိုးကတော့ဖြစ်နေရပါပဲတမတယောက်တစ်မျိုးဖြစ်နေလို့ရှိရင်ကတော့တယောက်နဲ့တယောက်ပေါင်းတယ်ဆိုလို့ရှိရင်မတူရင်ပေါင်းလို့ရလည်းပဲသိမရဘူးဟုတ်လားတမပါဗျာအဲ့တော့မအောင်တန်ရင်ကွဲပဲအဲ့ဒါတော့နော်အောင်းနိုင်တော့အောင်းအောင်အောင်းနိုင်တဲ့သူကတော့တဲ့ပဲဟုတ်လို့လားတော့လားအဲ့လိုဖြစ်တာဟာဗျာနော်ဟုတ်ပါတယ်အဲ့တော့အဲ့ဒါတွေကိုလည်းပဲတကယ်ရှိရှိဝူးဝူးလေးတွေးကြသပါနော်တင်ပါဗျာအဲ့ဒါရှိရှိဝူးဝူးလေးမတွေးဘူးလို့ဆိုရင်တော့ဟိုးရှိရဲ့ကြောင်းသားတွေလိုပဲဖြစ်နေလေပဲနော်တိုင်ရှိရဲ့ကြောင်းသားတွေဆိုတာကဆရာတင်တာပဲလုပ်နေမှာပဲနော်တင်ပါဗျာအဲတင်တာပဲလုပ်နေတင်တာဟိုသူတို့ပြမသိပါဘူးเนาะတမမသိပဲလို့လည်းပဲအဲ့ဒါကိုရအောင်တော့လုပ်ရတယ်ဗျာเนาะတမဗျာဘာလို့ဆိုတော့ရတဲ့ဟာကသိတာမဟုတ်ဘူးဗျာเนาะတမဗျာတကယ်လို့သိတယ်လို့ဆိုလို့ရှိရင်မရရရရဒါဒါပြောတာပဲလို့ဆိုသိတော့တာမဟုတ်လားသိတော့တမဗျာမသိဘူးလို့ဆိုလို့ရှိရင်တော့ရနေလဲမသိဘူးဗျာတမဗျာကဲကျုပ်တို့တွေဤဒီဝိသောဝါရဟံသမတမုဒ္ဓောနဲ့မရဘူးလားရပါတယ်ဗျာဘာသိလဲဘာမှမသိဘူးဘာမှမသိဘူးနော်ဒုက္ခတောဘောတာတဘောတာဒိဋ္ဌိကောအကာလကောဣဗတိကောဩဘာနေကောပိသတံဝိရိတဘောဝိညူဟိနဲ့ရမနေဘူးလားရပါတယ်ဗျာဘာသိလဲဘာမှမသိဘူးဘာသိဘူးဗျာနော်တမဗျာအဲ့လိုဖြစ်တာဗျာနော်တမဗျာအဲ့တော့အဲ့လိုမျိုးလို့အဲမေဟိုရယ်ဖြစ်နေလို့ရှင်ကတော့ဘယ်လိုဝတ်ကိုဘာဖြစ်လို့မရဘူးဗျာတော့တမန်အဲ့တော့ခုနဩကံဖြစ်တဲ့အချိန်မှာဝိဝကမဖြစ်သေးဘူးတမန်ဟုတ်တော့တမန်ဝိဝဖြစ်တဲ့အချိန်မှာကံလည်းမရှိတော့မရှိတော့ဘူးကံဝိဝဖြစ်တဲ့အချိန်မှာလည်းကိလေသာမဖြစ်သေးဘူးကိလေသာမပေါက်သေးဘူးတမန်ဗျာအဲ့လိုဆိုတော့ဝိဘကဝိဘဖြစ်ပါမှာလေကိလေသာမမြင်အောင်တမဗျာဟုတ်တော့ဝိဘကဝိဘဖြစ်ပါမှာကံလုံတော့ဟာကြီးမမြင်အောင်တမဗျာအဲ့တခါအဲကိလေသာပေါက်သွားပြီဆိုတော့ဗျာစိတ်ချသွားပြီရောတမစိတ်တရားတွေပြီးတော့ဒါတူသွားပြီလို့ဒါလိုသွားပြီလို့ဆိုင်ဖြစ်တာတော့လားဗျာဖြစ်တာဗျာအဲ့ဒါတူသွားပြီဒါလိုသွားပြီလို့ဆိုလို့ရှိရဲ့အဲ့ဒီချိန်မှာကိုယ့်ရဲ့ဝိဘကိုသိလို့လားဗျာမသိပါဘူးခင်ဗျာဝိဘကရှိလို့လားဗျာရှိပါဘူးခင်ဗျာရှိဘူးရတော့ညီမသူစသူ့ရဲ့ကံကရောရှိလို့လားဗျာမရှိဘူးခင်ဗျာအဲ့ဒီလိုမျိုးလိုလိုတာတို့တူတာတို့ဆိုတဲ့စိတ်တွေဒါဖြစ်လာပြီလို့ဆိုလို့ရှိရဲ့အစက်ကလည်းနေနိုင်ဘူးရတော့ဟုတ်ပါခင်ဗျာအဲ့လိုလက်ကလည်းနေနိုင်ဘူးရတော့ညီမမျက်တာအနေထားကိုယ်တတ်ပါကလည်းနေနိုင်ဘူးရတော့ပျောက်သွားတော့လားပျောက်သွားတော့ခင်ဗျာအဲ့ပျောက်သွားတဲ့အချိန်မှာဟိုကိလေသာမရှိတော့တမဟုတ်တော့တမဗျာတကူရှိတာဗျာနော်တမဗျာတကူရှိတယ်ဆိုတော့ကံဖြစ်သွားပြီဗျာနော်တမဗျာအဲ့ကံဖြစ်တဲ့အချိန်မှာကိလေသာလည်းမရှိဘူးဝိဘက်လည်းမရောက်ဘူးလည်းမတွေ့ရဘူးဟုတ်တော့နော်တမဗျာတခါဝိဘက်ဖြစ်သွားတဲ့အချိန်မှာကံလည်းမတွေ့ရဘူးကိလေသာလည်းမတွေ့ရဘူးသူတို့ဆိုတော့တရားတကူနဲ့တကူကြောင့်ဖြစ်တာလို့ဆိုတာဘူးသိပါတော့မသိပါဘူးဗျာကျုပ်တို့လုံဖန်လုံဖန်များတဲ့သစ္စည်းတွေကိုသစ်ပင်ဆိုင်တာတော့သိတယ်ရာနော်တမပါဗျာဒါတော့ว่าဒီသစ္စည်းอ่ะနေပြီးတော့ဒီသစ်ပင်ပေါက်တာဘယ်လိုပေါက်တယ်ဆိုတာဒီဒီတော့မသိဘူးဗျာနော်တမရွှေဖြုံပဲရွှေဖြုံစည်းဆိုင်ရွှေဖြုံပဲပေါက်တယ်ဗျာတမဘူးစည်းဆိုင်ရဘူးပဲပေါက်တယ်ဗျာတမအဲဒါခါရဲဒီကြောက်ဖြုံစည်းဆိုင်ကြောက်ဖြုံပဲပေါက်ဝင်ဗျာနော်တမအဲဘာလကာစည်းဆိုင်ရဘာလကာပဲပေါက်ဝင်ဗျာဟုတ်ပါဘူးအဲတရစီဆိုင်လို့ရှင်တဲပင်ပေါက်ဝင်ဗျာနော်တမအဲတဲပင်ဖြစ်တဲ့အချိန်ကျကဲတရားစီရှိသေးလားမရှိတော့ဘူးခင်ဗျာဟုတ်ပြန်တော့တမမရှိပြန်လို့လည်းပဲကိုယ်စိုက်တော့စိုက်ထားတာငါစိုက်တာတရားစီစိုက်တာပါဟာခုကြပါဘေးရက်တွေထွက်လာတာလို့သာပြောလို့တွေးနေတော့တွေးပါတွေးပါများနေလို့ဗျာတော့တမအဲ့ခါကျတရားစီမရှိတော့ပေမဲ့ဟောဒီတရားပင်ဟာတရားစီကပေါက်တာလို့တော့တိတော့နေတာပေါ့ဗျာတိပါတယ်ကဲဟိုကတော့အဲ့လိုကိုမတိတော့ဘူးဗျာတော့တင်ပါဗျာอ๋องาการลุโลวิเวกဖြစ်တာဟာလို့မသိဘူးဗျာတော့ပါဗျာအဲ့လို့ဆိုဒီวิเวกကိုယ်တိုင်းကိုယ်ကဘာကြောင့်ဖြစ်တာလို့ဆိုတာမသိဘူးလို့ဆိုကိုယ်စီဘက်ကိုออโตเมติกဖြစ်နေတာလို့ထင်တာဟုတ်လားဟုတ်တယ်ဗျာအဲ့ဒီวิเวกကလည်းအာယုတစ်ခုနဲ့တွေ့ပြီဆိုရင်ကိလေသာတွေပေါက်လာကြဟောဗျာတမ
အဲကိုမုန်းစရာလူနဲ့တွေ့ပြီလို့ဆိုရင်ခါတဲ့ဒေါကံလာတာမဟုတ်လားတမဗျာအဲမုန်းစရာလူဆိုတာအာယုံပဲနော်တမဗျာအဲ့ဒီမုန်းစရာလူကနေပြီးကိုဒေါကံအောင်လှုပ်လိုက်တာမဟုတ်ဘူးကိုရဲ့ဝိဘကနေပြီးတော့ထလာတာနော်တမဗျာဟောကိလေသာဆိုတာနော်တမအဲကိလေသာပေါက်တဲ့အချိန်မှာဝိဘကလည်းမမြင်ရဘူးဗျာနော်မမြင်ရသေးပါဘူးဗျာမမြင်ရဘူးလို့ဆိုတော့ဒီဝိဘက်နဲ့ကိလေသာနဲ့ဆက်တယ်လို့လည်းမသိဘူးဗျာနော်တမအဒီကိလေသာတွေအပေါက်လာပြီဆိုရင်တော့လည်းမနေနိုင်တဲ့အခါကျတော့ဟောကထလို့ဖြစ်ပြန်ရောဗျာနော်တမန်ကံဖြစ်သွားတဲ့အချိန်ကျတော့လည်းကိလေသာရှိသေးလားဆိုမရှိတော့ဘူးဗျာနော်အဲ့လိုဗျာနော်အဲ့ဆိုလိုတာတော့ကျွတ်တို့အတိကျတော့တော်တော်ကိုပဲနှေးပြီးတော့တော်တော်ကိုပဲလေးနေကြတယ်လို့ပြောကြတော့နော်တမန်ဗျာအဲ့လိုဆိုတော့ကျုပ်တို့အလွန်ကြီးကိုကြိုးစားပြီးတော့လှုပ်ဆောင်နေတဲ့ကျုပ်တို့ဗုဒ္ဓဘုရားကြပါပဲ။တမန်ဟောတာသိတော့တာဗျ။ဟုတ်ပါပြီ။အဲ့ဗုဒ္ဓဘုရားဆိုတဲ့သူကတော့ဗုဒ္ဓဘောဓိယငါသိတာဆိုရင်လူတွေသိရပဲကွာ။တမန်။ဟောတိန်တော်တာရိယာအေးဟောဒီကံတွေဝရောဖြစ်ဖြတ်ပြပါကိုဖြစ်မယ်ဟေ့။ဒီဝိဘတ်တွေဝင်လည်းပဲဖြတ်ပြပါကိုဖြစ်မယ်ဟေ့။ဒီကိလေသာပေါက်တဲ့ဒီကိလေသာရောက်တဲ့အချိန်မှာဆိုလဲဒီကိလေသာကိုလည်းဖြောက်ပြပါကိုဖြစ်မယ်ဟိလို့ကိလေသာလည်းကိလေသာပေါက်တော့ပဲကိလေသာဖြတ်တမန်ပါဝိဘက်ပေါ်တော့လည်းပဲဝိဘက်ကိုဖြတ်ဟုတ်တယ်လားတမန်ပါဗျာကံလုံးနေတော့လည်းကံကိုဖြတ်တမန်ပါဗျာအဲဒီသုံးခုကိုဖြတ်တဲ့ဟာမျိုးလုံးတဲ့ဟာမျိုးကတော့ဒါတော့ဖျားပါလုံးနိုင်တာတမန်ဖျားပါလုံးနိုင်တော့ဗျာအဲတိန်တော်တာရိယာတိတော့တစုံတစ်ခုကိုရောက်အောင်တငါလုံးတိုင်နေဟာဆိုရယ်ဒါရီယာခါရဟုတ်တော့လွတ်မြောက်သွားတာမျိုးငါလွတ်မြောက်တယ်လို့ဟောသူတို့လည်းလွတ်မြောက်ကြတယ်မြောက်ပါလားအဲ့တော့ပြောမစင်တော့သူကနေပြီးတော့ပြောသူခေါင်းဆောင်သူဖြစ်သွားပြီလို့ဆိုတော့တူတောက်ကလိုက်တဲ့သူတွေကလည်းပဲဟောလွတ်မြောက်နိုင်ကြတာမဟုတ်လားတမန်ပါဘုရားနိုင်တာပါအဲကျုပ်တို့တွေခင်ဗျားတို့တွေလွတ်မြောက်ကြမှာတော့တမန်ပါဘုရားဟုတ်တော့ဘယ်နည်းနဲ့မှအဲ့မှာဖြစ်ကြတယ်နော်တမန်ပါဗျာဟိုပါတကူပဲသူများကိုဆဲကျင်တယ်ဟုတ်တော့တမန်သူများကိုဆိုးကျင်တယ်ဆိုရင်အဲဆဲကျင်တဲ့စိတ်ကြီးပျောက်ပါအောင်ဖြောက်မယ်ကွာပေါ့ဖြောက်လို့ဘာလို့ဆိုဂျိုးစာထိုးနေလိုက်ရတမန်ဟုတ်တော့ပါနော်တမန်ဗျာဂျိုးထိုးနေလိုက်လို့ရှင်တော့မောသွားပြီလို့ထင်တော့ရတော့အဲဆဲကျင်တဲ့စိတ်ဆိုတော့ပျောက်သွားပါပေါ့လားဟုတ်တော့ပါနော်တမန်ဗျာအဲ့လိုပဲအဲ့သူများရိုက်ခြင်းနဲ့သူများခိုးခြင်းနဲ့ဆိုလို့ရှိရင်လည်းအဲ့လိုကြောတာထိုးနေလိုက်ပါနော်တမန်ပါဗျာကဲအဲ့လိုဆိုလို့ရှိရင်တော့ကျင့်တာဗျာဒါကျင့်တာပဲမဟုတ်လားတမန်ကိုကြီးကိုလမ်းမကြီးကြီးကိုမသွားပြအောင်အတွက်ကိုကနေပြောကျင့်တာနော်တမန်ဗျာဘယ်လိုမှပြောလို့မရလို့လို့နှွားကိုတခါတည်းပြန်ပြန်သွားမယ်ဟာကိုမသွားဘူးဆိုရင်ရိုက်တာပဲမဟုတ်လားတော့ရိုက်တယ်ဗျာအဲ့လိုပဲရိုက်တဲ့အခါကျနှွားလည်းပဲရဲ့လို့နာရာဝပြီးပြီးတော့သူဖြည်းဖြည်းသွားတဲ့ဟာကိုမလုပ်တော့ဟိုနဲ့ခီလန်းနေကိုမြန်မြန်လှမ်းတော့တာမဟုတ်လားမြန်တော့တော့ပါဗျာခုလေအဲ့ဒီတိုင်းပဲဗျာတော့ရှင်ပါဗျာကျုပ်တို့ကိလေသာကိုထနေတဲ့အချိန်မှာထာမန်းသိရင်တော့ဖြစ်ဖြစ်တော့ဟုတ်တော့လားတော့ရှင်ပါဗျာအဲဝိဘက်ကိုလည်းပဲတခါတည်းဝိဘက်ကိဋ္ဌာတယ်ဆိုတာလေဩတာငါပဲဒါတော့ဗျာဝိဘက်ကိဋ္ဌာအဲ့လိုကိဋ္ဌာတော့ရှင်ပါဗျာဟောဒီငါလှုပ်ထားတဲ့ကဟာငါဟာရှင်ပါตัวเบลกันนี่หลุบผู้บ่ะเออบลุบ่ะล่ะเนาะครับกระทะงาหลุหลุดาเว้ยบ่ล่ะถูกเด้อเพียเอ้ยหลุดากว่างาหลุดาก็ดาสิรมานะเว้ยบ่ล่ะตะมาเพียเอ้อน่ะกว่าวิเวกเว้ยบ่ล่ะถูกเด้อเพียกะกูมานะโหกูบ่เมียหูกูเนี่ยตนาโหแล้วกูบ่เมียหูรู้สรุปเพียกูเนี่ยที่วิเวกกูกูตีดาผิดบ่ล่ะล่ะไม่ผิดหรอกเพียเอ้กูตนากูหลุดแต่กรรมโหซ้วยท่าได้วิเวกအကိုသွဲထားတဲ့ဒနာသွဲထားတဲ့မာနာသွဲထားတဲ့ဒိဋ္ဌိပေါ့နော်အမအေးအဲ့ဒါဟာမှမှန်တာဟာငါလုတ်ခဲတာကွာမှန်တယ်ဒါဒီလိုလုံတယ်လို့ကဒီလိုဖြစ်တာပေါ့လို့ဟောကွာနေမြင်ပြီလို့ဆိုရင်တော့ဒါကတော့မိစ္ဆာဒိဋ္ဌိပဲမို့လားတမန်ဗျာဟောအဲ့ဒါဝိဘက်ပဲမို့လားဟုတ်တယ်ဒိဋ္ဌိကြီးဖြစ်နေတယ်ဆိုတာကွာဒါငါဝိဘက်ဖြစ်နေတာပဲဟာတမန်ဟုတ်လားတမန်အဲ့ဒါဒီလိုမာနာကြီးဖြစ်နေတယ်ဆိုတာကွာဒါဝိဘက်ဖြစ်တာပဲဟာပေါ့နော်တမန်ငါသာကြီးပုံမှာငါလုတ်ခဲတာကြီးဟာတော့ဖြစ်ကားပဲငါမို့လုံနိုင်ခဲ့တာလို့ဆိုတာမျိုးဖြစ်တာဆိုတော့ဒါတဏပဲပေါ့နော်တမန်ဗျာဟောအဲ့ဒါကြီးဝိဘက်ဖြစ်တာကြီးဗျာနော်တမန်ဗျာ
အဲ့ဒီဥပ္ပဲဖြစ်တာကိုပြောင်းအောင်ကိုဖြောက်ပြရမယ်နော်တမပါဗျာမပြောင်းဘူးဆိုရင်ဂျောသာထိုးနေလိုက်တခါဟုတ်နော်တမပါဗျာအဲ့ဂျောထိုးနေလိုက်တဲ့အခါကျချွေးဝိုင်းထွက်ပြူပြီးမောပြူပြီးတော့ရောရက်သွားမှာမဟုတ်လားရက်သွားမှာပါဗျာဟေးအဲ့လိုပဲဝိဘက်ကိုလည်းပဲအဲ့ဥပ္ပဲဖြစ်နေတာကိုသိတယ်ကံဖြစ်မနေဘူးကိလေသာလည်းမပေါက်သေးဘူးဟုတ်နော်တမဥပ္ပဲဖြစ်နေတာကိုပဲသိတယ်ဆိုတော့ငါလုတ်ခဲ့ဘူးတဲ့ဟာငါဟာပဲဟုတ်အဲ့လိုသိထားတာလည်းဝိဘက်ပဲပေါ့လားဟုတ်တယ်ပါဗျာအဲ့လိုလုံနိုင်တာကိုတိုင်းကွာငါမို့လို့လုံနိုင်တာငါပဲလေဟောအဲ့ဒါကလည်းမာနဝိဘက်ပဲမဟုတ်လားတမပါဗျာအဲ့လိုပေါ်ပေါ်နေဟာကလုတ်ခဲ့တာပန်းကူပန်းလေဟောအဲ့ဒါကျတော့လည်းပဲဒိဋ္ဌိဝိဘက်ပဲမဟုတ်လားတမပါဗျာဟောတော်ရေးဝင်လို့ဆိုလို့ရှိရင်ဒိဋ္ဌိဝိဘက်များဖြစ်လိုက်တာနော်တမပါဗျာတနာစရာကိုကောင်းလိုက်တာဗျာနော်ဟုတ်ပါတယ်သူတို့မြင်နေတဲ့ဟာကြီးကတော့ဖြစ်ပန်းကိုပန်းတယ်ပြင်ပါပြင်းကိုမပြင်းနိုင်ဘူးတဲ့ဒါလိုပြောတာကြာနော်ပြင်ပါဗျာကဲသူတို့အဲ့ဒါသူတို့ဘို့လုံနိုင်တာသူတို့ဘောရေဘယ်လုံနိုင်ပါတော့တဲ့ဟောဒါလိုပြောပြီလို့ဆိုဒါကဘာနာဥပ္ပဘယ်မဟုတ်လားပြင်ပါဗျာအဲ့ဒါဟာတော့ဖြစ်သူဘို့လုံနိုင်တာသူလုံထားတဲ့ဟာတဲ့သူဟာတွေဘောသူလုံတယ်ဟုတ်တော့ပြင်ပါသူတို့လေရေရာတွေကိုတောင်းတော့ဘာသာဒိတ်3000လောက်လားမသိဘူးရတာပေါ့ဗျာတင်ပါဗျာဒိတ်3000လောက်ကလည်းဘောင်တော့56လောက်ကိုခွဲယူရတာဆိုတော့3500လောက်ရမှုရတယ်ဗျာတော့150သိရတယ်ဟမ်တယောက်150သိပဲရတယ်အဲ150ဆိုတာအခုကတော့2500လောက်မကဘူးဗျာတော့တင်ပါဗျာအဲ2500လောက်မကဘူးလို့ဆိုတဲ့အခါကျတော့ပိုက်ဆံလည်းဖိုးတန်တာဆိုတဲ့အခါကျသူတို့လည်းလူပြန်ဖြစ်လာတာဗျာနော်ဟုတ်ပါတယ်ခင်ဗျာတို့ဘိုးရင်တော့သူတို့လည်းစုပ်ပြတ်နေအောင်ကိုလှုပ်လှုပ်နေကြရှာပါနော်ဟုတ်ပါဗျာအဲ့တော့ဒါကဒါငါလှုပ်လို့ပေါ့ဒီမှာငါဆွဲင်းနဲ့လေအဲငါမလှုပ်ရင်ဒီမိသားစုတွေဘယ်ရပါတော့နဲ့ဟောလူဖြစ်ပါပေါ့လားဖြစ်ပါပါဗျာဒီပါလေတော်တော်တက်ပြီအဲ့လှုပ်ကသူသူ့ဟာလို့ဆိုလည်းတဏှာမဟုတ်လားဟုတ်ပါပါဗျာသူဘို့လုံနိုင်တာလို့ဆိုကြလားမာနမဟုတ်လားမာနပါဗျာသူလုံတာပန်းတယ်လို့ဆိုလုံလိုက်တာတော့ဒိဋ္ဌိမဟုတ်လားဗျာဒိဋ္ဌိဖြစ်သွားပါဗျာကဲအဲ့လိုမျိုးလို့ကိုယ့်ရဲ့ကံကိုဟုတ်တယ်မလားနော်တော်ကွာနေပြီးတော့တဏှာနဲ့ဆွဲတယ်မာနနဲ့ဆွဲတယ်ဒိဋ္ဌိနဲ့ဆွဲတယ်ဆွဲဟောဒီမှာဝိဘက်ဖြစ်နေပြီတမဘယ်သူမှမဆွဲလို့မရှိဘူးခုနကကလေးလေးတောင်ကျော်ကပြောတယ်မဟုတ်လားတမဗျာကျွတ်တို့လည်းကလေးလေးကလာတာဆိုတာဒါမျိုးတွေကျွတ်တို့ကလည်းပြည့်တယ်ရှိပါတော့တမပါဗျာပြည့်နေအောင်ကိုရှိမှကျွတ်တို့အမေတွေကျွတ်တို့ညီကောင်မောင်နှမတွေပေါ်မှာတမကျွတ်တို့ကျွတ်တို့လည်းသူတို့ကနိုင်တာဆိုတော့ဂျီတိဂျီကံနဲ့လှုပ်တာပေါ့လားတမပါဗျာအဲဂျီတိဂျီကံကိုကျွတ်တို့ကလည်းအလုတ်ကမခံနိုင်တာဆိုတဲ့အခါကျသူတို့လည်းပဲဂျီတိုက်ရမှာပဲမဟုတ်လားဟုတ်ပါတယ်ဗျာအဲ့ဒီဆိုရင်ကျွတ်တို့ဒီမှာကံတွေကမြောက်သွားပြီဆိုရင်ဟောကျွတ်တို့ကဘာဝိဘက်တွေလည်းဖြစ်မှာပေါ့လားတမပါဗျာဖြစ်ပြီဆိုရင်ကျွတ်တို့လည်းဟောတကကိလေသာတွေကလည်းပဲအာယုန်နေနဲ့တွေးပြီးဆိုထပါမဟုတ်လားတမပါဗျာထပြီးလို့ဆိုတော့အဲ့ဒီကိလေသာထားတဲ့ဟာလည်းဒီတိုက်တိုင်ရပ်သွားလို့လည်းမရတာဆိုတော့ကံဖြစ်ကံစီကိုပြန်မရောက်ပြီဘူးလားရောက်ပါပါခင်ဗျာပြောင်းညို့တော့လဲနေတာဟုတ်ပါခင်ဗျာကဲအဲ့လိုမျိုးကြီးလဲနေပြီလို့ဆိုပါတော့ဟုတ်နော်တမလူကတော့တော်တော်ကိုကိုအဲ့ဒီလဲနေတာကြီးခါတဲ့လူဆိုတဲ့ခါကြတော့တခါလဲလူဘသူတည်းမှမတူတဲ့သူဖြစ်ကြရောရတော့တမပါဗျာဥပဒေကိတဲ့ဆိုဒေါခင်တင့်ပဲတင်ပါဘသူတည်းမှမတူနဲ့တင်ပါဒေါ်စောကြီးဆိုလဲဒေါ်စောကြီးပဲဘသူတည်းမှမတူနဲ့ဟုတ်တော့လားနော်တင်ပါဗျာလူတိုင်းလူတိုင်းပါပဲဗျာနော်တင်ပါဗျာဘယ်သူတည်းမှတူလို့မရဘူးကာလာကျင်းလည်းကွာတယ်တင်ပါအဲခန္ဓာကျင်းလည်းချားတယ်ခန္ဓာကျင်းလည်းချားတယ်ပြောရရင်လို့ဆိုတော့လှူရှားပုံကြီးလှူရှားပုံကြီးလည်းချားတယ်ချားတယ်ဟုတ်ပါအဲ့လိုဆိုတဲ့ခါကျတယောက်နဲ့တယောက်ကအတူတူအဲတစ်ချိန်တည်းဖြစ်တာလည်းမဟုတ်ဘူးတနေရာတည်းဖြစ်တာလည်းမဟုတ်ဘူးတစ်ခုတည်းဖြစ်တာလည်းမဟုတ်ဘူးလို့ဆိုတဲ့ခါကျတော့ဒီကံဥပ္ပကိလေသာလဲပုံတွေကတယောက်တစ်မျိုးစီပဲဖြစ်ပါမို့လားဟုတ်ပါတယ်ခင်ဗျအဲ့လိုဖြစ်ပြီဆိုတော့ကဲလူချင်းတူလို့ရပါမလားမရပါဘူးခင်ဗျရဘူးဗျတော့သစ်ပင်တော်မှလည်းအဲ့လိုပါပဲဗျတူလို့မရဘူးတော့ဟုတ်ပါတယ်ခင်ဗျကဲဟိုနာထောအပ်ပဲနဲ့ဒီဘက်ကထောအပ်ပဲတူရနော်တူပါဘူးခင်ဗျာအဲအဲ့လိုပဲတခါလဲဖြုံပဲလဲဒီနားဖြုံပဲလဲဟိုနာဖြုံပဲလဲတူရနော်တူပါဘူးခင်ဗျာဘာလို့ဆိုတော့နေရာကြီးလဲမတူအချိန်ကြီးလဲမတူစားရတဲ့တောက်ရတဲ့တခါလဲရေတို့ဘာတို့ဘာအနေများလဲမတူဟုတ်တယ်မှာတော့ဟုတ်ပါခင်ဗျာအဲ့လိုဖြစ်တဲ့အခါကျတော့
သူတို့ပြီးတာတော့ပွဲတာတော့လည်းမတူဘူးပေါ့ဗျာတော့မတူပါဘူးခင်ဗျာအဲ့တော့ဆိုတာတော့အပေချင်းမတူတလို့ကျတော့လူချင်းတော့တူဘူးဗျာတယောက်နဲ့တယောက်တူဖို့တူဘူးဗျာဟုတ်ပါတယ်ခင်ဗျာအခုကသန်း8000ဆိုတာဟာနေပြီးတော့သန်း10000ဖြစ်ချင်းဖြစ်ဗျာအင်းမကဘာဘာရှိနေတဲ့လူလူအရေးတပေါက်ဟာသန်းပေါင်းတတောင်းဖြစ်ဖြစ်တတောင်းဖြစ်ချင်းဖြစ်တူရတော့တမပါဗျာတူတော့ဒီဟိုဘက်ကခါတသိမ့်ဖြစ်ချင်းဖြစ်ဗျာနော်တမမတူရတယောက်နဲ့တယောက်ကတော့မတူပါဘူးတယောက်နဲ့တယောက်မတူနေပါတော့ညီအောင်ဘယ်လိုကြည့်မလဲနော်တမပါဗျာဘယ်လိုမှကြည့်လို့မရဘူးတမဘယ်လိုမှကြည့်လို့မရဘူးဆိုရင်ဖြစ်ကြပါပဲနော်ဖြစ်ကြတာပေါ့ဗျာဖြစ်ကြတယ်ဆိုတဲ့ခါကျတော့ကဲသူတို့လိုလားပို့ကနေနေတဲ့ခါကျတော့ဒါတယောက်နဲ့တယောက်ပြေဝပြီးမနေတဲ့ခါကျလူကြတာရဲကြတာလည်းဖြစ်မှာပဲမဟုတ်လားဗျာတမပါဗျာဖြစ်ပြီလို့ဆိုလို့ရှင်ကတော့လက်တောင်တဲ့တောင်ကတော့မနေနိုင်လာဘူးလို့ဆိုတော့ကိုယ့်ကိုရကိုရပါဖြစ်ပါငါ့ကိုသူယူလို့မဖြစ်ဘူးအဲ့လိုယူတယ်ယူခြင်းတယ်ဆိုတဲ့သူတော့ဖြစ်ငါတို့ကနေတိတ်ကွထားမှဖြစ်ပါတယ်ဆိုတော့ကဲတကြဖြတ်ကြတယ်လေလောက်ပါမဟုတ်လားလောက်ပါပါဗျာအဲ့လိုဆိုဘယ်လိုလုပ်ပြီးအေးချမ်းပါတော့ဗျာလူတွေတော့အေးချမ်းနိုင်ပါဘူးခင်ဗျဟုတ်ခင်ဗျာခွေးတွေတို့နှားတွေတို့ကတော့တော်လေဦးဟုတ်လားတင်ပါဗျာခွေးတွေတို့နားတွေတို့ကတော်လေဦးလို့သာသူတို့ကတခါတည်းဘာတွေဖြစ်ချင်တာလို့ဘာလို့ဆိုလဲမရှိဘူးဖြစ်တာမဟုတ်ဘူးသိရှိတာမဟုတ်ဘူးဟုတ်လားလူကတော့ခင်ဗျာမိတ္တထားရှိပြီဆိုရင်သိသိသွားတာမျိုးရှိလာရမရှိပါဘူးခင်ဗျာဒေါက်တာသိတ္တထားရအောင်သိတ္တထားရအောင်ဒါပဲလုပ်ပါမယ်ဟုတ်လားလုပ်နေရပါခင်ဗျာသိတ္တထားသိတ္တထားရပြီဆိုတော့ဗျာတင်ပါအဲ့သိတတော်ရပြီလို့ထင်လည်းပဲသွားနေပြီးတော့ခပြေဝသွားပြီလို့ရှိလို့လားဗျာမရှိပါဘူးခင်ဗျာကျို့တော့ခင်ဗျားတို့ဘောရအဘယ်သူလဲဥချစ်လိုက်ဥချစ်လိုက်ဆိုတာသူ့ဟာဓမ္မအတိုက်ခံရတာကိုယ်လိုက်ဆိုသိတတော်ပါတာလေပြောတယ်ဆေဘိတ္တာလေခင်ဗျရွှေဆေဘိတ္တာဟုတ်တယ်အဲ့သိတတော်ပါသွားတယ်လို့ဆိုတဲ့ခါကျသူဓမ္မအတိုက်ခံရပြီးတလားလောက်တည်နေမှာပဲကျုပ်စီကိုရောက်လာတယ်ဗျာတော့ပြန်ပါခင်ဗျာအာဒီတော့သိတဲ့တောင်းတော့ပါပါတယ်တဲ့နော်ရှင်မသူကပြောတယ်အာဒီတော့မရှိခိုက်ကလေးကြုံသွားလို့တဲ့အဲ့တကယ်တပြီးတော့သာရှိတယ်ဟိုက်တပြားကြီးမိတယ်တဲ့ရှင်မဘာဖြစ်လို့လို့ရတော့ခင်ဗျားပါရှိလို့ဆိုကွာဖတ်နေပြပါတဲ့သူကဟောတနတ်နေတယ်ဟုတ်တယ်တကယ်တော့သူထင်တဲ့ဟာဟုတ်ပါမလားဗျာနော်ဟုတ်ပါရှင်မလေခင်ဗျာเออถ้าဟုတ်တာတွေဟုတ်တာတွေပါတာတွေကတော့ဖြစ်တာပေါ့ဗျာเนาะဖြစ်တာပေါ့ဗျာအဲ့ဒီသိတဲ့တောင်းပါလာဆိုတတိတော့သားတွေသမီးတွေအကုန်လုံးသွားတဲ့သူပြည်စုံနေပြီတဲ့ဟုတ်ပါဗျာတတိတော့အခုသိတဲ့တောင်းပါသွားလဲပတ်စံတွေအများကြီးရှိသေးတယ်တဲ့ဟုတ်ပါဗျာပတ်စံတွေအများကြီးရှိသေးတယ်ဆိုဆက်ပြီးအလုံးမလုံးဘူးလားဆိုလုံးတယ်ပဲဟုတ်လားလုံးနေရပါဗျာကျန်လာပြီးတော့ရွှေတိုင်းနဲ့ဆိုင်ဖွင့်ထားတာပဲဗျာเนาะအရှင်ရတော့အပြစ်တင်သွားသေးလေအရှင်ဘုရားဟောတဲ့တရားမဟုတ်ကျွန်တော်တို့တက်တာတဲ့တို့တက်တာတဲ့အဲ့လိုကြီးကလည်းပြောသေးတာဗျာတော့ဟုတ်ပါဗျာတကယ်ကြတော့ဘာနဲ့ပဲတို့တက်တယ်လို့ထင်ထင်မထင်ထင်ဆိုတော့ဒီတို့တက်တာကြီးကိုရက်တော့သူရက်လိုက်မရက်လားမရပါဘူးရက်ဘူးဗျာတော့ဟုတ်ပါတယ်ဘယ်တို့တို့ဘာတွေလဲလို့သိတယ်ပေါ့နော်ဘာလို့ပေးရမလဲပေါ့အဲကျုပ်ဆိုဘာလို့လာမရှိပါဘူးဗျာလို့ဒီလိုကျုပ်တို့ပြောရတာပေါ့ဗျာတော့ကဲဒါတော့ကလည်းပဲตัวนี้ภิรอเสร็จတော့လုံးတာပဲတော့လုံးရမယ်ဆိုတော့တော့ဘလောက်ရှိရှိမပြီးဘူးဗျာတော့မပြီးပါဘူးဗျာမပြီးဘူးလို့ဆိုတဲ့အခါကျတော့ကမ္ဘာပါဘီလီယံလားတို့ဘာတို့ဆိုရလူတွေကြတော့သူတို့ဘာပြီးရှိတောင်ရှိတဲ့ပုံမပေါက်ဘူးဗျာတော့ရှင်ပါသူတို့ဆိုတော့မပြောနဲ့တော့ဗောတော့ရှင်ပါသူတို့ဘီလီယံမဟုတ်လို့မီလီယံလောက်တော့ဖြစ်ချင်မှာဖြစ်မှာတော့ရှင်ပါကဲဆိုလိုတာတော့ဖြင့်ဘလောက်ဘီလီယံနေတရားကြောနေလဲဆက်လုံးတာပဲကတော့တင်ပါဗျာအဲ့လိုဆိုတော့ပိုးတော်ကလူလားလေဟုတ်မယ်နော်တင်ပါအဲ့လိုဆိုတော့သုံးရလားမသုံးသုံးသုံးဘူးရတော့လူကတော့အဲ့တော့လူဟာအဲ့ဒါကကိုယ်ဟာတွေလို့ပတ်နေတာဟုတ်ရတော့တင်ပါဗျာကိုယ်ဟာတွေလို့ပတ်ပြီးလို့ဆိုကြတဲ့ကတဏှာပဲမဟုတ်လားဟုတ်ပါဗျာအဲဝိဘက်တဏှာတွေဖြစ်တာတော့တင်ပါဗျာไอ้กูหาริโลปัดนี่ไงก็เบลอกเบลอกสิเนาะงาปี้วะตั๋วไปโลลุกๆยะล่ะไม่ยะหรอกครับไม่ยะอูยะหอบเนาะจริงมาไอ้รออกูบ่ดอซอยรู้สิแลตรุตมี้รู้สิเอใต้นี่ลิง5000เนาะสิมาบ่เนาะจริงมาก็อูยะบ่ว่าถ้าสิตรุรู้เพียงตรอดๆสินี่บ่ารอบดุว่าบ่าบ่าใต้ล
လို့နေဖို့ရမဟုတ်ဘူးလို့ဆိုတာထင်မြင်စရာဖြစ်ပြပါလို့လည်းသူတို့ရှိတာရဲ့ဒသလိုချင်တယ်ဆိုရင်ကိုကနေကိုရှိတာရဲ့ဒသလိုချင်တာတဲ့သူတို့ကပုံမများပြီဘူးလားများပါဗျာအဲ့လိုစေတသာသူကကြီးတယ်လေကတော့သူကပုံကြီးတယ်ဘူးကတည်းကသူကကြီးတယ်လေနော်အများရှိတဲ့လူကပုံကြီးတာပေါ့အများရှိတဲ့လူကပုံကြီးတာဗျာနော်တမန်အဲ့တော့အဲ့ဒါကြီးကိုပိုင်ဆိုင်ထားတဲ့ကကာဝဲဟာတဲ့ဆယ်ခါကြ။အော်ဘာနာလဲ။ကြီးပြန်ရော။ကြီးပါပဲမဟုတ်လား။တော်ကြီးရော။အဲ့တော့အာကိုဒီခါလေအတိတ်သားသားလူကလေးတယောက်ဖြစ်တယ်။ဟောကြံခဲ့မှာပေါ့ခြံခဲ့မှာပေါ့နော်။တမန်။အဲ့ဒါကအတိတ်သူတို့ကားတဲ့နေပါတယ်လို့မြင်တာကိုတိုင်းကွာ။သူ့ကိုနှိပ်ပြတ်သွားပြီလို့မြင်တာပဲမဟုတ်လား။တမန်ဗျာ။အဲ့ဒါဘာမြင်လားဆိုဘာနာပဲမဟုတ်လားတမန်ဗျာအဲ့ဒါဘာနာဝိပက်တမန်ဝိပက်ဟုတ်တယ်လားနော်တမန်ဗျာအဲ့လိုဆိုတော့အဲ့ဒါတွေကိုကိုကနေပြီးတော့အဲကိုကရင်တော့မြင်နေတာမဟုတ်လားတမန်ဗျာအမေဆိုပြီးတော့ပေါ့ကိုကမြင်နေတာပေါ့နော်ရိုက်ဆရာရှင်ရိုက်ခေါက်ဆရာရှင်တော့ဟုတ်တယ်လားနော်တမန်အဲဘာတော့သွားမယ်ဆိုသွားခိုင်းမြောက်သွားမယ်ဆိုသွားသွားခိုင်းပေါ့နော်တမန်တကျင်းသွားမယ်ဆိုသွားခိုင်းဟုတ်လားအစိုးရဘူးလို့ဆိုမစိုးနဲ့ခိုင်းတာပေါ့ဗျာတော့ညီမကိုကအဲ့လိုမျိုးလို့သူ့ထက်မြင့်တဲ့သူကိုရတော့ကွာညီမသူ့ထက်မြင့်တဲ့သူဆိုတာကိုကပဲသူ့ကိုကြွေးထားမွေးထားကြောက်ထားထားလို့လှုပ်ထားရအောင်တော့ညီမအခုကျတော့သူ့ကတက်သွားလိုက်တာကြီးကကိုတဲ့အများကြီးမြင့်သွားရောညီမပြေးသွားပြီလို့ဆိုတဲ့ခါကျတော့တက်ကကျတော့အဲကိုကသူ့ပေါ်မှာแต่คราวก็ตะฉิ่งโนอ่ะตุ๊แท้เมียนเนี่ยหลูเตี่ยวขึ้นเนี่ยกูอ่ะนานอยู่แก่ห่าမျိုးโหลกูပြောได้อันใดနေတာတော့กูပြောได้อันใดလောက်တာတော့ဆာမျိုးလို့ဖြစ်တယ်လို့လောက်တာတော့နေတာတော့မဟုတ်တော့ဘူးလို့ဆိုလို့ရှင်กูอ่ะနေမခံနိုင်ဘူးဆိုရင်กูလည်းပဲဒါဘာနာလို့ပဲဒီလိုပြောရမှာပဲဟုတ်တယ်ပါဗျာအေးအဲ့ဒါတွေကိုသိကြလို့ဒီလိုပြောရမှာတော့ဒီမှာဗျာဘယ်လိုမှကိုဘာမှကိုဘာမှဖြစ်တဲ့กูอ่ะလေးတဲ့ကိုနေကြထင်ကြတော့ဒါလိုပြောရမှာပေါ့နော်အဲအဲ့လိုမျိုးလေးဖြစ်ရင်ကိုလောက်တာတွေကလည်းအဲကံမမြောက်ဘူးတင်ပါဗျာကိုလောက်တာကံမမြောက်ဘူးဆိုရင်ဝိဘက်လည်းမဖြစ်ဘူးဝိဘက်မဖြစ်ရင်ကိလေသာလည်းမပေါက်ဘူးကိလေသာမပေါက်ရင်အဲ့ဒီကိလေသာထပြီးအာဘာတော့လုံးချစ်တာဘာတော့လုံးချစ်တာတဲ့ဆိုတာဟောတခါထပြီးတော့လည်းပဲကံလည်းပဲမဖြစ်ဘူးဖြစ်တော့ဘူးလို့ဆိုကဲမငြိမ်းချမ်းဘူးလားဗျာငြိမ်းချမ်းပါတယ်ဗျာအေးအဲ့လိုငြိမ်းချအောင်လောက်ကြနေကြပါဗျာနော်ပါပါဘာဘာကိုမပူပါနဲ့ဟုတ်ဘူးနော်ဘာဘာကိုတခါတဲ့အဲဘလုတ်ဆောင်နဲ့ဟုတ်တော့လားနော်ဘာလို့ဆိုကိုလုံနိုင်သေးတဲ့ရွယ်တော့လုတ်တာပေါ့ဟုတ်တော့လားကိုမလုံနိုင်တော့တဲ့ရွယ်မလုတ်နဲ့ဟုတ်တော့လားမလုတ်လို့ဘလို့စားကြမရှိဘူးလားရှိတာပဲစားဟုတ်တော့လားနော်ရှိကိုဘာမှမရှိတော့ငါ့ကိုနေတယ်လို့ဆိုကြွေးရင်လွယ်ကြွေးတာစားပေါ့ဒါရှိတာပေါ့လားဟုတ်ပါရဲ့ဗျာမကြွေးမစားနဲ့ဗျာဟုတ်တော့လားမစားရမစားရသေးပါပေါ့လို့ဆိုသေးပါဖြစ်ဟုတ်တော့လားသေးပါဖြစ်တော့ဟုတ်ကိုလုံနိုင်တာတွေကိုလုံဖို့ရအတွက်ပဲအသက်ရှင်ရတာဗျာတော့ဟုတ်ပါဗျာကျုပ်တို့အခုအသက်ရှင်နေတယ်ဆိုတာကိုတရားဟောစရာရှိဟောတယ်ဗျာတော့ဟုတ်ပါဗျာအဲ့လိုပဲခင်ဗျားတို့လည်းလုံချာရှိလုံတယ်ဟုတ်တော့လားတော့လုံးစရာကိုမလုံးနိုင်တော့ဘူးလို့ဆိုလို့ရှင်ကားတော့ဖြစ်။အဲခင်ဗျားတို့သေလဲမာထူးလဲတော့သေတော့ပေါ့ဗျာ။အဲကြောင့်လို့သေပါလဲမကြောက်နဲ့။ကြောက်တော့ပါဗျာ။ကဲသေပါမကြောက်ဘူးလို့ဆိုလို့ရှင်ငါပါလဲမပူနဲ့ဟုတ်တော့လားတော့။အဲငါပါမပူဆိုတော့ငါတော့ဘယ်ပါတော့ဖြစ်မလုံးနိုင်တော့ရဲ့သားနဲ့လည်းပဲလုံးကိုလုံးသွားပဲဆိုတော့လည်းပဲမလုံးနဲ့တော့။ဟုတ်ပါဗျာ။အေးအဲ့လိုဆိုတဲ့အခါကျတော့ตัวเล็กเนี่ยดูอเง้ยได้มั้ยผิดตัวล่ะมั้ยพ่อล่ะไม่นะพ่อบาบ้ากูตีบาแล้วกูไม่ซ่าบาแล้วกูหอดล่ะเนาะจริงมันไม่ว่ามาบาแล้วกูหอดล่ะเนาะอ่ะบ่อย่าบาแล้วกูหอดล่ะเนาะจริงๆเอ้อสุดแล้วก็จะตะเก้กูญีญีชันๆเนี่ยกูลุกไต่ตาสิเนาะลุกมาพ่อหอดล่ะเนาะอ่ะดิเวทีแล่ได้เลยสุแล่ไล่ไปพ่อหอดล่ะเนาะจริงๆเอ้อสุမျိုးเลยกูเนราถ่ายตากูเนถ่ายตาไปพ่อเนาะจริงๆบาบ้าတော့အပူရီမလုပ်နဲ့တော့ပြန်ပါကဲအဲ့လိုဖြစ်သွားပြီလို့ဆိုရင်ဒီလူမငြိမ်းချမယ်ဘူးလားဗျာငြိမ်းမ်းတာပေါ့ဗျာအေးအဲ့လိုငြိမ်းချတာကိုတကယ်ကျွတ်တို့ဗျာသူပြောသွားတယ်ဟာလေရှင်းရှင်းကလေးတော့ရှင်းဘူးလားရှင်းပါတယ်ဗျာသူပြောတယ်ဟာလေရှင်းရှင်းကလေးလို့ဆိုရင်ကျွတ်တို့ကဘာလို့လို့ရှင်းရှင်းကလေးကိုနားမလဲနားလဲလို့မရတာဖြစ်ရမှာတော့ပေါ့ဗျာတော့ကဲနားလဲလို့ရတယ်ဆိုရင်ကျွတ်တို့ကနားလဲလို့သာရတာ
လုံးတော့မလုံးနိုင်ဘူးတဲ့ပြောလို့ဖြစ်ပါအောင်လားဗျာဖြစ်ပါအောင်ဗျာဟောနားလည်ဆိုလောပါပါတော့ဟုတ်ပါဗျာကဲလုံးတော့လုံးပါပြီလေငါတို့ကလုံးနေတာပဲလို့ပြောပြီးတကလားလုံးတော့မလုံးမြောက်ဘူးဆိုရင်တော့ဖြစ်ပါမလားဗျာဖြစ်ပါအောင်ဗျာအဲလုံးလဲသူလုံးမြောက်တယ်လို့ကျွတ်တော့ဗျာလုံးမြောက်တယ်လို့သူပြောတာအတိုင်းလိုက်ကျွတ်တော့လည်းလုံးမြောက်ပါပဲဟုတ်နော်ပြန်ပါเออตุติเนี่ยไดตัวนี่หลุดเลยสิจตุรเลยหลุดได้อ่ะมาเว้ยเนาะครับอ๋อตุติดาโหตัวก็บอกไปแล้วสิจตุรก็เลยตะแกกูตุติดิโหลไว้ตีได้มาเว้ยหมอล่ะตีได้มาครับเออสรเอาพยาตีได้อติพยาจิตเนี่ยอจิพยาหลุดได้อลุจตุรยะได้ครับยะได้ครับยะได้ล่ะสรจตุรเลยพยานอกก็นี่ไล่นี่ได้ด้วยพยาปิยตะไปหมอล่ะครับถูกป่ะครับကဲကိုဗုဒ္ဓဘိဒါအစ်ဖြစ်တာဗျာနော်တမပါဗျာကဲအဲ့လိုဖြစ်အောင်တော့နေကြလို့သူပြောပါပေါ့နော်နေရမှာပါဗျာကိုနိုင်မတင်ရောက်ပြီအဲအချိန်တည်းကတော့တော့များပါပြီနော်အဲနားထောင်ရလဲနားပူလာတော့ကျုပ်ကလည်းမလိုက်ရတော့ဘူးဗျာဒီနေ့ကဲဆိုကြတော့နော်သာဓုသာဓုသာဓုဗျာကဲပါ